Alo, alo mình là bạn nhé. Đó, chào chào rồi, chào mọi mình là bạn. Ok bạn nhé. Thì đi, đi cái đi lễ bài hữu tây ở trên biển để ông thầy có mong khả sĩ được ông thầy ấy, tôi biết ông thầy như thế này. Nên có mong khả sĩ sẽ gì nhé. Cụ đại lễ tết đã tôi đã vào đấy, đã đi lễ chân rồi, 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 assessment and evaluation process ကို ဆရာမကြီး ဒေါက်တာမင်းမြောက်က ဆွေးနွေးပို့ချသွားမှာဖြစ်ပါတယ်။ဆရာမကြီး ဒေါက်တာမင်းမြောက်က ကျွန်တော်တို့ဒုတိယပိုင်း training စပြီးဖို့ ပါကြပါခင်ဗျာ assessment ကဒီလိုမျိုးပြောမယ်ဆိုတာကျမ face to face ကိုရှင်းရှင်းတာဒါပေမဲ့ကိုကအခြေအနေမပေးတော့ကိုကဒီလိုပဲ online နဲ့ပဲရှင်းရတော့မှာပေါ့လေကိုနားမလည်လို့ရှိရင်တော့အချိန်မရေးမေးလို့ရပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကဲကြာကျမတန်ကြာလားဟင်ကြာပါလေရှင်ကြာပါလေဟုတ်ကဲ့ကြာပါလေဆရာမကြီးကြာပါလေဆိုတော့assessment เนี่ยเนี่ยล่ะยินดีที่จะอีก้องๆของพี่อ่ะเนี่ยโอเคๆโอเคสวัสดีครับโอเคရှင် assessment เนี่ย evaluation จ้องจะมาเสร็จพี่ก็ပြောပါมั้ยเออดีมา assessment ลงตาก็ดี outcome program outcomes เนี่ย program objectives เนี่ยดีหาริก็จมารู้ว่า intentionally ป่ะเลยကိုကိုလိုချင်တာလေးတွေကိုမှန်းဆပြီးရေးထားတဲ့ဟာတွေပေါ့အဲ့တော့ဒီဟာတွေရလားမရလားဆိုတာကassessment လုပ်ကြည့်ရမှာပေါ့လေအဲ့တော့ဒီမှာဒီ outcomes တွေ program objective တွေကိုဒီကိုလိုချင်တဲ့ရည်ရွယ်ချက်ပေါင်းမြောက်အောင်မြင်လားမအောင်မြင်လားသိဖို့အတွက်ကဒီမှာဟို multiple measures တိုင်းတာတဲ့ညမျိုးစုံနဲ့ကိုတိုင်းရမှာเนาะတိုင်းပြီးတော့မှရလာတဲ့ assessment results တွေကိုအသုံးပြုပြီးတော့မှကျမတို့ကဒီဟာတွေကိုဘယ်လိုဟိုတိုးတက်အောင်လုပ်ဖို့လိုသလဲဘယ်ဟာတွေကိုပြုပြင်ဖို့လိုသလဲအဲ့ဒါတွေကိုဆက်ပြီးတော့စဉ်းစားရမှာပေါ့လေဆိုတော့ဒီမှာ next slide ဒီမှာ assessment ဆိုတာဘာလဲဆိုတာဒီ definition လေးပါ assessment ဆိုတာကဟိုက process တစ်ခုပဲအဲ့ဒီ process မှာဘာတွေပါလဲဆိုလို့ရှိရင်ဒီ gathering ဆိုတာ data တွေကို gather လုပ်တာစုစည်းတာပြီးရင်interpret လောက်ရမယ်ဒါတွေကိုအတိအပယ်ပွားမှာပေါ့နော်ပြီးခဲ့လို့ရှိရင် record လုပ်မယ်အဲနောက်ပြီးလို့ရှိရင်ဒီ record လောက်ရမယ်ပေါ့ဒါတွေကဘယ်ရရမှာလဲဆိုရင်ဒီဟာကျမတို့ education နဲ့ပတ်သက်တဲ့ခုနလိုသင်ကြားပို့ချချက်တွေရှိတယ်ပေါ့ပို့ပြီးတော့မှအဲ့ဒီသင်ကြားပို့ချချက်တွေကနေပြီးတော့ကျောင်းသားတွေရဲ့ response တွေအဲ့ဒါတွေကိုကျမတို့က information သူတို့ဒီဟာဘယ်လို response လုပ်တယ်လဲအဲ့ဒါတွေကိုသူတို့ရဲ့ information တွေကိုကျမတို့ကစုစည်းရစုအဲယူပြီးတော့မှကျမတို့ကအဲ့ဒီဟာကိုကဲအဲ့ဒီသူတို့ဆီက information တွေကိုစုစည်းတယ်အတိပဲပေါ်တယ်ပြီးရင်သူတို့ဟိုဘာကောင်းလဲမှတ်တမ်းတင်တယ်ပေါ့နော်အဲ့ဒီ process ကို assessment လို့ခေါ်တာဆိုတော့ assessment မှာ data gathering ရှိတယ် interpreting ရှိတယ် recording ရှိတယ်နော် next slide အဲ့တော့ဒီမှာ assessment မှာနှမျိုးရှိတယ်တစ်မျိုးကတော့ formative assessment နဲ့ summative assessment ဆိုပြီးတော့နှမျိုးရှိပါတယ်။ဒါက formative ကို summative ကိုဘာလို့ပြနေလဲဆိုရင် students ရဲ့ competence ကိုပြတာ။ students တွေကဘယ်လောက်ထိ
เจ้ามารู้เล่าท่าเรื่องเอาคำสติกูตัวน้าเลยตัวเลยตัวเบลล์สีตัวเลยตัวมาเบลล์สีตัววิ่งเลยเอเรียริกูทายด่าถ้าทายด่าเรามาถ้าเซสเมนเล่าได้ก่อนเนาะทายด่าเราเซสเมนเล่าได้รู้เข้าไปเลยเซสเมนมาหัวหน้า process นักผู้ชี้ไปเลย formative เนี่ย summative สุดละไอ้รอที่ process ที่มาเล่าได้รอหัวหน้าพิจารณาไปที่ process มาลงงานเสร็จมาปาร่ารอที่เราเรียกว่าแค่เดาเล่าได้ตอนนี้อาจจะ identify เล่าได้พี่เห็นสูเลยพี่รู้ใช่ไหม data เรา prepare เราได้สูอาร์ calculation เราได้ evaluation เราพบว่า I can't hear it so really อะไรฮะเรื่องสูสีเลยไอ้ลงงานเสร็จบ่ไอ้เรา assessment เราเข้าไป so assessment มาคุณนะ data identify เราได้ collect เราได้พี่เห็น calculation เราได้เนาะพี่รู้ใช่ไหมนะไปCQI ตัวเราเรา improvement เราตัวเราบารูเหมือนตัวเราเนาะ so assessment เราดีแล้วจะ process ตรงกูบ้าง next slide นั่นก็คือที่ assessment เราได้ขามาบางทีเราเล่าอะไร so แก้รู้สิรู้สิเนาะที่ teaching เนี่ย learning จาเรามาตัวควบคู่ไปด้วยมาตัวนี้ไปด้วยกูยี่ไปบ่เพราะเต็มไรเด้อแต่เป็นแม่โอ learner stay ในเนี่ยဟိုဘယ်လိုမျိုးသူတို့ရသွားလဲပေါ့နော်အဲ့ဒီတင်တဲ့လူနဲ့ဒီလေ့လာနေတဲ့သင်ကြားခံနေတဲ့လူနဲ့ဂျားတဲ့ဟာကွာခြားချက်ကလေးကိုကျမတို့ကဒီဟာဟိုမကွာခြားမှုမရှိအောင်ပေါ့သင်တဲ့လောက်ကိုအကြောင်းသားများများရသွားအောင်အကူအညီပေးတဲ့သဘောပဲအဲ့အကူအညီပေးနိုင်အောင်လို့စမ်းစစ်တာပေါ့လေ assessment ဆိုတာနောက်တစ်ခုက student တွေအကြောင်းသားတွေဘယ်လောက်မသိသိစလဲမသိဘူးလဲအဲ့အဲ့ဒါလေးကိုလည်းကျမတို့က information ရတာပေါ့လေနောက်လို့ရှိရင်ဒီ assessment လုပ်ပြီးတော့ဘာလုပ်ရမလဲဆိုရင်အဲ့ဒါကို feedback ပြန်လုပ်ရမယ်။ကျောင်းသားကိုပြန်ပြောပြရမယ်။သူတို့နင်တို့အခြေအနေဘယ်လိုရှိတယ်။အဲဘာတွေလုပ်ဖို့လိုတယ်ဆိုတာလေးဘယ်နေရာတွေလိုတယ်ဆိုတာက feedback ပေးရမယ်တဲ့။နောက်ဟို assessment လုပ်ပြီးလို့ရှိရင်ရပ်ထားလို့မရဘူးပေါ့နော်။ feedback ပြန်လုပ်ရမယ်ဆိုတဲ့သဘောပါ။ next slide အဲ့တော့ဒီမှာ formative assessment formative assessment ဆိုတာဘာလဲဆိုတာနော်formative assessment ဆိုတာကအဓိကကတော့ကျောင်းသားကိုသူ့ရဲ့အရေးချင်းကိုတိုးတက်လို့တိုးတက်ဖို့ရာအတွက်ပြုပြင်လို့ရတဲ့ assessment မျိုးပဲစမ်းစစ်ချက်ပဲ formative assessment ဒီဥပမာဖြင့် tutorial လုပ်တယ် assignment နေပေးတယ်ကျမတို့ကဒါတွေဒါ assessment လုပ်နေတာပဲအဲ့တော့ tutorial ပေးတယ်ပေးတဲ့အခါမှာ tutorial ကိုကျမတို့ correction လုပ်တယ်သူ့အမှတ်ပေးတယ်ဒီအမှတ်တွေကို final exam မှာထည့်သုံးနေတယ်သုံးမယ်ဒီအမှတ်တွေကိုတော့ပြင်လို့မရဘူးဒါပေမဲ့ကျမတို့ကအဲ့ဒီလိုလုပ်ချင်ရင်ဘာတူလဲ။ကျွမ်းမကျွမ်း Tutorial လောက်တာကိုကြည့်ကြည့်ရတဲ့ခါတွေကိုကြည့်ကြည့်အပြင်အဲဒီကျောင်းသားဟာဘယ်နေရာမှာကိုတင်အောင်နားမလည်ဘူးလေ။အဲ့တော့သူ့ကိုဘယ်လိုမျိုးသူ့ကိုအကူအညီပေးရမလဲ၊ပြုပြင်ပေးရမလဲ။အဲအဲ့ဒါတွေက formative assessment မှာလုပ်လို့ရတယ်။ကျောင်းသားကိုကြိုးတက်လာအောင်သူ့နားမလည်တဲ့ဟာတွေကိုနားလည်အောင်လုပ်ဖို့လို့အတွက်ဒီပြင်လုပ်ပေးလို့ရတယ်။ assessment ပေါ့နော် formative assessment ဆိုတာကျောင်းသားတို့ဒါကြောင့်မလို့ believe all students are teachable ကျောင်းသားအားလုံးကိုကျမတို့ကဟိုသင်ကြားလို့ရနိုင်တယ်ပေါ့ပြုပြပေးလို့ရနိုင်တယ် formative assessment ကနောက်တစ်ခါဒီသူ့ကိုဒီသင်ကြားနေတဲ့အခိုက်အတန့်မှာပဲဒါ assessment လုပ်ဖို့လို့အတွက်က plan လုပ်လို့ရတယ်နော်ဥမာဟိုမနေ့ကကျမပြောခဲ့တယ် professor MB ဆိုရင်သူသင်ပြီးတဲ့အခါမှာ5မိနစ်လောက်အချိန်ပေးမှသူ assessment လုပ်တယ်သူသင်ထားတဲ့ lecture ကိုကျောင်းသားနားလည်လားမလဲလားyes or no question တွေပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဟိုကအဲ့ဒါလေးတွေကိုကျောင်းသားတွေကိုဖြေခိုင်းတာမျိုးဆိုတော့ teaching လုပ်နေတဲ့အချိန်မှာပဲဒီဥစ္စာကိုလည်း assessment ကလုပ်လို့ရတယ်ပေါ့နော်နောက်ပြီးလို့ရှိရင်ဒီသင်ကြားနေတဲ့ဟာတွေကိုတိုးတက်ဖို့ရအတွက်ဘယ်လိုတိုးတက်အောင်လုပ်မလဲဆိုတော့ assessment လုပ်ထားတဲ့ဟာတွေကို formative assessment က information တွေကိုကျမတို့ကစူးစီးလို့လည်းရတယ်စူးစီးပြီးတော့မှကိုတင်ကြတာကိုပို့ပြီးတော့ကောင်းလာအောင်တိုးတက်လာအောင်လုပ်ပေးလို့ရတယ်ပေါ့เนาะနောက်တစ်ခုကဒီအ teaching learning materials တွေက manageable ဖြစ်ရမယ်เนาะဒီ assess လုပ်တဲ့အချိန်မှာဒီ manageable ဖြစ်ဖို့တော့လိုတယ်ဆိုလိုတာကတော့တင်ကြားနေတဲ့ method နဲ့ assessment method နဲ့ inline ဖြစ်ဖို့လိုတယ်เนาะနောက်တစ်ခုကကျမတို့ assessment လုပ်ပြီးလို့ရှိလို့ရှိရင်လည်း feedback ပေးရမယ်ကျောင်းသားကိုဒါမှကျောင်းသားနဲ့ lecturer ကြားရဲ gap ပါနည်းသွားမှာပေါ့ gap in learning ဆိုတာကျောင်းသားက
ตินจ้าနေတာเนี่ยนี่ तू ဘယ်လောက်น้ําမလဲဘူးလေဘယ်လောက်ဝေးကြရင်ခဲ့လေအဲ့ဒီ gap ကိုလေကျမတို့ကချုံလို့ရတယ်ပေါ့เนาะဒါ feedback လုပ်ပေးကြပြင်မင်းဘယ်နေရာမှာတော့လိုတယ်ဒါน้ําမလဲဘူးလေစသဖြင့်ဒီ formative assessment ကနေပြီးတော့လုပ်လို့ရနိုင်တဲ့အကြောင်းတရားတွေပါနောက်တစ်ခုကအောက်ဆုံးကဟောက adjust teaching learning activities taking into account of feedback အဲ့တော့ဒီ teaching learning activities တွေအကုန်လုံးဟာဒီဒီဒီဘာကောမလဲ feedback အကုန်ပေးဖို့အတွက်ကိုဒီ feedback ပေးတဲ့နေရာနေပြီးတော့ feedback ပေးတာနေပြီးတော့မှ teaching learning activities တွေကိုလည်းကျမတို့က adjust လုပ်လို့ရတယ်ဒီမှာဖြင့်ဒီကျောင်းသားတွေကိုဒီမှာ formative assessment လုပ်လိုက်လို့ရလာတဲ့ data တွေကနေပြီးတော့မှเออตื่นจ้าတော့เบเนียတွေมาหลูသေးတယ်เออဘယ်လိုမျိုးตื่นလို့ရှိရင်တော့ဒီจ้องသားဟာပို့ပြီးတော့ကောင်းလာမယ်စသဖြင့် just လို့လို့ရရဲ့တဲ့ဒီ formative assessment လုပ်ခဲ့လို့ရှိရင်ပေါ့เนาะ next slide နောက်တစ်ခုကဒီจ้องသားရဲ့ဒီ outcomes တွေเนาะသူတို့ရဲ့ competence တွေပေါ့ demonstration of outcome attained competence ဆိုတာဒီจ้องသားသူတို့ဘလောက်သူတို့မှာဒီကျမတို့တင်ထားတဲ့ဟာကိုရထားလဲပေါ့အဲ့ဒါတွေကိုသိဖို့ရာအတွက်ကဒါလို့ဒါဒါဟာကျတော့ summative assessment ဖြစ်သွားပြီ summative အခုနဟာ formative assessment အခုက summative assessment ကျတော့ဒီကိုတင်လိုက်တဲ့ဟာတွေကအကြောင်းသားတွေကဘလောက်ထိသူတို့ရသွားလဲဆိုတာကို judge လုပ်တယ်အစင်ရောက်သွားပြီဆုံးဖြတ်ပြီဒီအကြောင်းသားက sample ပဲအောင်နိုင်လားမအောင်နိုင်ဘူးလားဆိုတော့ဆုံးဖြတ်ချက်ပဲ summative assessment ကျတော့ตัว formative เนี่ยกว่าราวดิ summative ก็เจ้าท้าโอ้ improve ขึ้นลงลงไปโลไม่ย่าหรอก final เว้ยเราซ้อมมั้ยตู้อาองชงตัดขัดไล่ไปไอ้นี่มาตู้ตู้สุมาชื่อนี่แหละ competence ก็ตู้ๆดาเราซ้อมมั้ยจมารู้ตู้โอ้ปุ๊บเปลี่ยนไปโลไม่ย่าหรอก formative assessment จ้ะรอปุ๊บเปลี่ยนไปโลย่าเจ้าท้าบาลงนี่ดิแหละ teaching ลงเนยเนี่ยกูจ๋าแท้มาไอ้ formative assessment นี่ลงตัวเนี่ยกูเจ้าท้าโอ้โตดแหละอองเปลี่ยนไปโลย่า summative จ้ะรอไม่ย่าหรอกตัว final judgment နောက်ဆုံးပြီးပြီသူကအောင်ဆုံးသူ့ကိုတတ်ဖတ်ပေးဖို့ပဲရှိတယ်เนาะနောက်တစ်ခုကသူ့ကိုအများသောအဖြစ်ကတော့ exam လုပ်တယ်ပြီးလို့ရှိရင် test တွေလုပ်တယ် report တွေရေးတယ်အဲ့ဒီဟာတွေနဲ့ပဲသူ့ကိုဆုံးဖြတ်တာတော့များတယ် summative assessment ကဆိုတော့ဆိုလိုတာကတော့အရှိတ်က formative တုန်းက test တွေမလုပ်ခဲ့ဘူးလားဆိုတော့လုပ်တယ်ဥပမာ tutorial လုပ်တယ် dispo ဗာခေါ်လဲ assignment တွေပေးတယ်ပြီးတဲ့အခါမှာကျမတို့က correction တွေလုပ်တယ်အမှတ်တွေပေးတယ်တချို့ဆိုလို့ရှိရင်အဲ့ဒီအမှတ်တွေကို final exam မှာပြန်သုံးတယ်ဘယ်လောက်ပါစံသုံးမလဲဆိုပြီးတော့လीဆိုတဲ့အခါကျတော့ formative assessment ကပြုပြင်လို့ရတယ်ဆိုတာကအမှတ်တွေကိုပြင်တာတော့မဟုတ်ဘူးเนาะအမှတ်ကတော့သူရေးထားတဲ့အတိုင်းဒါပေမဲ့ correction လုပ်ထားတဲ့ဟာပေါ်မှာမူတည်ပြီးတော့ကျမတို့ကဒီကျောင်းသားကိုဘယ်နေရာတွေလိုအပ်ချက်ရှိနေလဲဘယ်လိုမျိုးသူ့ကိုသင်ပေးလို့ရှိရင်တော့သူဘယ်လိုတိုးတက်လာမလဲဆိုတာကိုကျောင်းသားကိုပြုပြင်ပေးလို့ရတယ်assessment မျိုး formative က summative ကြတော့မရတော့ဘူးသူကနောက်ဆုံးပဲဒီဥစ္စာက तू तू ရှိသလောက်ပဲ तू ရတော့မှာလေ formative summative assessment က तू ကဒါရမလို့ the test and exam is a final measure of the students သူရဲ့ students ရဲ့ ability နဲ့ competency ကိုနောက်ဆုံးပဲ assess ချက်ပဲ summative assessment ကနောက်တော့ comprehensive test တွေကလုပ်တဲ့ summative assessment တွေဟာတွေက test တွေကပြည့်စုံလုံလောက်မှုရှိရမယ်เนาะနောက် reliability ရှိရမယ်နောက်ဘယ်လိုရှိရင်ကျောင်းသားကိုလည်းကျမတို့ကဒီ summative assessment ကနေပြီးတော့တော်တင်ညံ့ခွဲတာကိုအဲ့ဒီလိုခွဲချလို့လည်းရတဲ့ assessment မျိုးတွေဖြစ်ရမယ်ပေါ့เนาะ reliability ရှိရမယ်ဆိုတော့ဒါကြောင့်မလို့မေးခွန်းတွေကိုကျမတို့ထုတ်တဲ့အချိန်မှာ summative assessment ဆိုလို့ရှိရင်သူက must know သိဖို့သိတဲ့နဲ့မေးခွန်းမျိုးဒါမျိုးဆိုလို့ရှိရင်တော့ကျမတို့ကno ဟိုစား non question တွေပေါ့သိထားတဲ့ဒီဘာကောမလဲ seen question တွေမေးလို့ရှိတယ်နောက်တစ်ခုက should know ဆိုရင်သိသိတဲ့နဲ့မေးခွန်းတွေပေါ့သိတဲ့နဲ့မေးခွန်းတွေဆိုတော့ तू ကနည်းနည်းလေးလှည့်တာလေးပါလာဘူးနောက်တစ်ခုကတော့ unseen မေးခွန်းတွေမေးတာမျိုးရှိတယ် open ended question တွေမေးတာမျိုးရှိတယ်ပေါ့နော်ဆိုတော့ဒီလိုမျိုးအဆင့်လေးတွေခွဲပြီးတော့မေးလိုက်လို့ရှိရင်ကျောင်းသားကိုလည်းကျမတို့က classify လုပ်လို့ရသွားတယ်ဒီကျောင်းသားဒီဘာသာရပ်ကိုတော်တော်လေးကိုနားလဲတဲ့ចောင်းသားဆိုရင် तू ကထိတ်กว่าထိတ်កានិအမှတ်တွေရလာမှာပေါ့တော်တော်သဖြင့်နားလဲတဲ့ဟာဆို तू က moderate student ဖြစ်မှာပေါ့နားလဲလုံးပြည့်မဲ့ဆိုလို့ရှိရင်တော့ तू ကခုနလိုအောင်ယုံမဲ့ तू ရှိတဲ့ចောင်းသားဖြစ်လာမှာပေါ့เนาะဆိုတော့ तू ရဲ့ចောင်းသားရဲ့အဆင့်ကိုလည်း classify လုပ်လို့ရမယ်ဒါဘူးလို့ရှိရင်အဲ့ဒီ
ไอ้หลุผิดหลุออกเนี่ย summative assessment ลงได้เฉยมา question นี่ก็อะคุณน่ะပြောတာ comprehensive ဖြစ်ရမယ် thorough ဖြစ်ရမယ်လို့သူပြောတာเนาะအဲ့တော့မေးခွန်းအားထုတ်တာလည်းအတန်အရေးကြီးပါတယ်ဒီကိစ္စမှာလीနေ့ slide ဆိုတော့ formative assessment နဲ့ summative assessment ကိုသူကဘယ်လိုမျိုးလေးရှင်းပြထားလဲဆိုရင် formative assessment ဆိုတာကဥပမာကျမတို့ကဟင်းတစ်ခုချက်တယ်ချက်တယ်ဆိုလို့ရှိရင်ဒီဟင်းချက်လို့မပြီးသေးခင်မှာဒီဟင်းကိုအပေါ့အငန်းအရသာရှိတာမရှိတာကြီးလို့ရတယ်ချက်တယ်သူကသူကြီးပြီးတော့မှဒါကိုပြင်လို့ရတယ်ပေါ့အဲအဲ့ဒါ formative assessment နဲ့ဒါပေမဲ့ချက်ပြီးသွားပြီဆိုလို့ရှိရင်သူစားသုံးမဲ့လူအရှိရောက်သွားလို့ရှိရင်ဒီမြင်းကကြီးလို့မရတော့ဘူးသူကစားတော့မှာလေဒီအဲ့ဒီအချိန်ကျတော့ဟိုသူကချက်တဲ့လူကသူပြင်လို့မရတော့ဘူးပေါ့နော်အဲ့ဒါက summative assessment ကိုပြောပါတယ် project ကဒါသူပြောထားတာနှိုင်းရှင်ပေးထားတာပေါ့ next slide နောက်တော့က formative and summative ကဲကွာချချက်လေးပေါ့ခုနပြောတာပဲဒီ formativeassessment solution ya the soup can still be improved formative assessment လုပ်နေတယ်ဆိုတာ soup ကကျမတို့က improve လုပ်လို့ရသေးတဲ့အချိန်ပေါ့နော်ဒါပေမဲ့ summative ကြာလို့ရှိရင်သူက customer ရှေ့ရောက်သွားတဲ့ soup ဆိုလို့ရှိရင်နော်ဒီ soup ကအာပြင်လို့မရတော့ဘူးအဲ့တော့အဲ့ဒါဘာနဲ့တူလဲဆိုရင်အဲ့လို customer ရှေ့ရောက်သွားတဲ့ soup ကတော့ student နဲ့တူကျောင်းသားကဒါနောက်ဆုံးပိတ်အခြေအနေပဲသူ့ကိုဘယ်လိုမှတိုးတက်အောင်ကျမတို့ပြင်လို့မရတော့အခုန customer ရှေ့မရောက်သေးတဲ့ soup ကတော့ចောင်းသားចောင်းသားအဲ့ဒီအချိန်မှာရှိနေတဲ့ចောင်းသားဆိုရင်ကျမတို့ကသူ့ကိုတိုးတက်အောင်ပြုရင်လို့ရတယ်လို့ဆိုသူကအဲ့လိုမျိုးတွေပြောထားတာပါเนาะအေး next slide အဲ့တော့ formative assessment ကောင်းလာအောင်တိုးတက်လာဖို့အတွက်ကဘာတွေလုပ်ရမလဲ summative assessment လုပ်လို့ရှိရင်ဘာတွေကောင်းမလဲဆိုတာလေးတွေကိုဒါသူရှင်းပြရေးပြထားတာအဲ့တော့ဒီမှာဒီ lecturer ဟာ formative assessment လုပ်မယ်ဆိုလို့ရှိရင် lecturer ဟာဆိုလို့ရှိရင်သူ့ရဲ့ဒီသင်ကြားမှုကောင်းကောင်းသူကသင်ကြားနိုင်ရမယ်တဲ့နောက်ဘလို့ရှိရင်သူသုံးတဲ့ instruction methods တွေကလည်းကောင်းပါမယ်နောက်ဘလို့ရှိရင်သူကျောင်းသားကလည်းသူအဲသူသင်ပေးတဲ့ဟာတွေကိုလည်းကျောင်းသားကရအောင်ပေါ့နော် gain ဖြစ်ရမယ်ကျောင်းသားကနားလည်ရမယ်မှန်တိပို့ရတာသူသဘောပေါက်သွားရမယ်ပေါ့ကျောင်းသားကလည်းနောက်တစ်ခုကဒီចောင်းသားဟာသူတင် जा နေတာတွေကိုចောင်းသားဟာ light ဟို light နိုင်မှုရှိမရှိအဲ့ဒါကိုလည်းအများအား monitor လုပ်နေရမယ်တဲ့ monitor လုပ်နိုင်တယ်ပေါ့နော် formative assessment နဲ့တွားခဲ့လို့ရှိရင်အဲ summative assessment ကတော့သူကဒီအလုပ်ရှင်တွေသူကအလုပ်သမားသူခန့်ဖို့လို့ရွေးတဲ့အခါမှာ summative assessment တွေကအသုံးကျလိမ့်မယ်ဘာလို့လဲဆိုတော့ကျမတို့ညာတော်အဖေကနောက်ပိုင်းမှာဟိုအလုပ်လျှောက်လို့ရှိရင်အဲ grade တွေဘာတွေတင်ရတာလေသူကဘယ်လိုအစင်းနဲ့အောင်နေအမှတ်တွေဘယ်လိုရရဲစသဖြင့်အဲအဲ့ဒါကြောင့် employer အာဒီဟာတွေကြည့်ပြီးသူတို့ရွေးတာပေါ့အဲကြောင့်မို့ summative assessment ကဟာ employer အတွက်အကျိုးရှိတယ်ပေါ့ job selection အတွက်ကို employer တွေသုံးနိုင်မယ်တဲ့ summative assessment ရ data တွေကိုနောက်တစ်ခုက curriculum တွေ review လုပ်တဲ့အချိန်မှာလည်း summative assessment တွေကအသုံးကျပါတယ်တဲ့နောက်တစ်ခုကတကယ်လို့ကျမတို့က summative assessment လုပ်ပြီးမှကျောင်းသားကိုအောင်ရှုံးသတ်မှတ်တယ်လေအဲ့ခါကျတော့သူ့ကို degree award လောက်တာတို့ diploma award လောက်တာတို့အဲ့ဒီဟာတွေမှာလဲ summative assessment ကအသုံးကျပါတယ်တဲ့နောက်ပြီးလို့ရှင်ဒီကျောင်းသားအနေနဲ့ကလဲ summative assessment က result တွေကိုကြည့်ပြီးတော့မှသူဒီအဲ qualify ဖြစ်တယ်ဆိုရင် master degree ဆက်တက်လို့ရမယ်အဲ phd ဆက်တက်လို့ရမယ်စသဖြင့်ပေါ့နော်ဒါမှမဟုတ် student for selecting courses of higher study နောက်ထပ်အဆင့်မြင့်တဲ့ study လေးလာမှုတွေကိုဆက်သွားဖို့အတွက် summative assessment data တွေကကျောင်းသားတွေအတွက်အသုံးကျတယ်လို့ပြောတာဒါက formative assessment ရဲ့formative assessment အနေပြီးတော့ကျောင်းသားတွေကိုဘယ်လို improve ဖြစ်အောင်လုပ်နိုင်လဲဆိုတာတခါဒီ summative assessment ကလည်းအဲဘယ်လိုဟာမျိုးတွေမှာအသုံးတည်တယ် summative assessment result တွေကလည်းဘယ်လိုနေရာတွေမှာအသုံးတည်လဲဆိုတာကိုသူရှင်းပြထားတာနောက်တစ်ခုကဒါ effective assessment တကယ် assessment ကောင်းဖို့အတွက်ကအခြေခံလိုအပ်တဲ့အချက်တွေဒီ assessment လောက်တာဟာဟိုစစ်ဆေးရုံလေးတွေမဟုတ်ဘူးပေါ့နော်ကျောင်းသားတွေလေ့လာတဲ့အချိန်မှာလည်းထောက်ခံဖြစ်ရမယ်ကျောင်းသားတွေဒီ assessment လုပ်လိုက်တဲ့ဟာနော်နောက်တစ်ခုကဒီ course ရဲ့ objective တွေနောက်ပြီးလို့ရှိရင်ဘာတွေဒီ course မှာသူကဘာတွေသင်နေလဲအဲအဲ့ဒါဟာတွေနဲ့လည်း assessment เนี่ย consistent တနည်းအားဖြင့်
teaching course outcome นี่ course outcome นี่ยื่นท่าอะไรเนี่ยดี assessment ลงด่าอะไรเนี่ยถ้าไม่รู้สิ่งจะมารู้ PO เลยเนี่ยอะไรเนี่ยแหละ inline พี่บอกลงเลย consistent ที่อย่างเนี่ยแหละว่าเต้นอาร์ตมิวมีอาร์ตมิวเอออะไรมิวพี่เอาบ่เนาะเอออะไรมิวสูงเราอะแล้วเราคือว่า assessment type เนี่ยมิวมิวสิ่งso assessment types အမျိုးမျိုးရှိတဲ့ထဲကနေပြီးတော့ကျောင်းသားအတွက်ကဒီ type assessment လုပ်တဲ့ပုံစံပေါ်မှာမူတည်ပြီးတော့လည်း outcomes ကမျိုးမျိုးရနိုင်တယ်ဆိုတော့ဘယ်လို assessment မျိုးကိုတုံးမလဲအဲ့ဒီ assessment အမျိုးအစားကလည်းခွဲဖို့လိုတယ်ဥပမာအဖြစ်ကျမတို့ final year project လိုဟာမျိုးဆိုရင် test exam လို့လို့မရတော့ဘူးလေအဲ့သူမျိုးကြလို့ရှိရင် report writing လုပ်တာတော့အဲ့တော့ကွာ oral presentation လုပ်တာတို့စသဖြင့်ပေါ့ assessment တွေကမျိုးမျိုးပြောင်းတော့ရမယ်လို့သူကဆိုတာเนาะနောက်ဒီ assessment လုပ်နေတဲ့ကိစ္စတွေကိုလည်းကျောင်းသားတွေကနားလည်ဖို့တော့လိုတယ်ဆိုတော့ကဒီခုမှကျွန်တော်တို့ oral presentation လုပ်တယ်နားမလို့ရှိရင်လည်း report writing ရေးတယ်အဲဆိုခဲ့လို့ရှိရင် နောက်တော့ကွာရိုးရိုးexam နေ test တွေလုပ်တယ်ပဲဆိုပါစို့ဆိုလို့ရှိရင်လည်းရိုးရိုး test exam လုပ်လို့ရှိရင်အဲအကြောင်းသားတွေကိုများတော့အဖြစ်ရတော့ဟိုဆရာမတွေကဘာပြောလဲဆိုမတို့၅ပုံမင်းမယ်၆ပုံမင်းမယ်အဲ့မှာ choice ကဘယ်နှပုံပါတယ်စသဖြင့်အဲဒီလိုမျိုးလေးရှင်းပြထားတာပေါ့နော်ဥပမာ oral presentation လုပ်လို့ရှိရင်လည်းနင်တို့ကိုဒီ rubric တွေရှိတယ်ဒီ rubric တွေအတိုင်းအမှတ်ပေးမှာအဲသူတို့ကြိုးပြီးတော့ကြေညာထားရမယ် transparent ဖြစ်ရမယ်အကြောင်းသားဟာကိုလုံးမဲ့ဆရာဆရာမလုပ်မဲ့ assessment method ကိုနားလည်နေရမှာနားလည်အောင်လေသူတို့ရှင်းပြထားရမယ်တဲ့။နော်နင်မို့ तू ကဟို presentation အတွက်လာဖြေတယ်ဒါပေမဲ့ကိုအမှတ်ပေးတာဒီလိုပုံစံနေကျောင်းသားမသိဘူးဆိုရင်အမှတ်ပေးတဲ့ဘောင်ထဲကိုဝင်လာမှာမဟုတ်ဘူး။ဆိုတော့အဲ့ဒါမျိုးဆိုရင်ကျောင်းသားအတွက်လည်းနစ်နာတယ်ပေါ့နော်။ဒီဘက်ကလည်းရတဲ့ result ကလည်းကောင်းမှာမဟုတ်ဘူး။အဲ့လိုမျိုးမဖြစ်ရဘူးတဲ့။ဥပမာ report ရေးလို့ရှိရင်လည်း report ပါအဲ report ကဘာကောင်းလဲဖွဲ့စည်းပုံ organization ကဘာတွေပါမယ်အဲသူရဲ့အကြောင်းတရားတွေက content တွေကဘာတွေပါမယ် conclusion ပါမယ်စသဖြင့်ပေါ့နော်အဲ grammar မှန်ရမယ်စသဖြင့်ဒီလိုအချက်တွေပေါ်မှာငါတို့ကအမှတ်ပေးမှာဆိုတာကိုကျောင်းသားကိုကြိုပြီးကြေညာထားရမှာလေဒါမှကျောင်းသားကလည်းဒီအချက်တွေနဲ့ဘောင်ဝင်အောင်ဖြေမှာပေါ့နော်ဆိုတော့ဟိုအဖြေပြောရမယ်လို့ပြောတာမဟုတ်ဘူး question ပြောရမယ်လို့ပြောတာမဟုတ်ဘူးကိုလုံးမဲ့ assessment လုပ်ငန်းကိုကျောင်းသားနားလည်အောင်ရှင်းပြထားဖို့လိုပါတယ်တဲ့ next slide နောက်တစ်ခုကဒီ criteria တွေ assessment လုပ်မဲ့ criteria တွေက transparent ဖြစ်ရမယ် justifiable ဖြစ်ရမယ်ဆိုတော့အခုနပြောသလိုပါပဲ oral presentation လုပ်မှဆိုဘယ်လိုဟာမျိုးတွေဘယ်လို criteria တွေကနေပြီးတော့မေးမှာ report writing ဆိုလဲ criteria တွေကဘယ်လိုရှိတာစသဖြင့် final year project တွေမှာဒါတွေအများကြီးပါလာလိမ့်မယ်ဆိုတော့အဲ့ဒါတွေလည်း detail ပြောထားဖို့တော့လိုပါတယ်တဲ့နောက်student တွေဒီ assessment လုပ်ပြီးတဲ့အချိန်မှာဒီသူတို့ရဲ့အမှတ်တွေ grade တွေကိုပြောစရာမလိုဘူးဒါပေမဲ့ဒီ feedback တော့ပေးရမယ်ကိုလောက်ထားတဲ့ assessment နဲ့ပတ်သက်ပြီးတော့နင်တို့တော့ဘယ်နေရာမှာနားလည်ဖို့လိုလဲဘယ်နေရာလေးကတော့လိုသေးတယ်ဘာလို့မျိုးပြင်လိုက်စသဖြင့်ပေါ့ဒါမျိုးတွေကိုတော့ feedback ပေးရမယ်တဲ့ grade တွေအဖြေအမှတ်တွေပြောစရာမလိုပါဘူးတဲ့နောက် assessment အများကြီးလောက်တာလည်းမကောင်းဘူးတဲ့နော်အနောက်ဆက်ဖြစ်တယ်ပေါ့နော်ဆိုတော့ assessment ကအများကြီးလောက်စရာလည်းမလိုဘူးနောက်တစ်ခုကဒီကြာဒီ assessment လုပ်တဲ့ should be undertaken ဆိုတော့ assessment ကလည်းဒီ assessor ဒီစစ်ဆေးတဲ့လူရဲ့ awareness ပုံမှာလည်းအများကြီးမူတည်သူတို့ကသူတာဝန်ယူရမှာဒီ student ရဲ့ကျောင်းသားတွေရဲ့ results တွေကအဆင်ပြေတယ်မပြေဘူးကောင်းတယ်မကောင်းဘူးအမှပြဘာတွေလိုသေးလဲဆိုတာက assessment တယောက် assessor တယောက်ရဲ့ awareness ပုံမှာလည်းအများကြီးမူတည်တယ်ဒီ assessment လုပ်တဲ့အချိန်မှာအဲ့အရာကိုလည်းသတိထားဖို့ပေါ့နော် assessor ရဲ့တာဝန်ယူရ assessor ကဒီဥစ္စာတွေကိုတာဝန်ယူပြီးတော့ဆောင်ရွက်ဖို့တော့လိုတယ်တဲ့စစ်ပြီးပြီးရောလုပ်လို့မရဘူးပေါ့နော်နောက် step တစ်ခု slide တစ်ခုနောက်တော့က group assessment ဆိုရင်ပို့ဆိုးပါတယ်တဲ့တေးချာ plan လုပ်ရမယ်ပြီးတော့မှဘယ်လိုစစ်ဆေးမလဲဆိုတာကိုတေးချာချာ plan လုပ်မယ် structure ဥပမာ rubric တွေရေးမယ်peer review ဆိုလဲ peer ဘယ်နဲ့ရောက်တော့မယ်စသဖြင့်ပေါ့ဒီလူတွေအမှတ်ဘယ်လိုပေးမလဲအဲ့အရာတွေအရေးကြီးတယ်နောက်ပြီးရင်သူတို့ assessment လုပ်ပြီးလို့ရှိရင်လဲအမှတ်တွေကိုဘယ်လိုမျိုး evaluate လုပ်မလဲဒါမျိုးတွေကအကုန်လုံး
แผนลงทาเม group assessment solution เนาะ now ဒီ assign question นี่ဒါမလို့ရှင် assignment นี่ wording นี่အဲ့ဒါတွေကလည်းတေချာတော့စစ်ဆေးဖို့လိုတယ်ပေါ့เนาะចောင်းသားရဲ့ចောင်းသားအတန်းထဲမှာသင်ထားတဲ့ဟာ ਨੇ appropriate ဖြစ်ရလား now cultural differences ကတော့ကျမတို့ဆီမှာမရှိတော့ဘူးမြင်ပါတယ်သူတို့တချို့ဘာသာရေးနဲ့ပတ်သက်လို့သင်တဲ့ဟာတွေရှိတယ်လေအဲအဲ့လိုမျိုးဆိုလို့ရှိရင်တော့မိကောမိတာတွေဟာနည်းနည်းတော့ဟိုသူတို့ culture နဲ့ပတ်သက်လို့တော့ဟိုပြင်ဆင်တာဟိုအစီအပြောင်လုပ်ပေးရတယ်တော့ရှိမှာပေါ့เนาะအဲ့လိုမျိုးတွေ well planning ကောင်းကောင်းလုပ်ထားဖို့လိုတယ်တဲ့နောက်တစ်ခါ systematic analysis of students performance ကျမတို့စစ်ပြီးလို့ရှိရင်လည်းstudent performance တွေကိုတေချာစနစ်တကျဖွဲ့ချမ်းစိတ်ပြပြီးတော့လေ့လာဖို့တော့လိုတယ်เนาะနောက်ပြီးတော့မှအဲ့လိုလုပ်ထားလို့ရှိရင်ဒီ curriculum တွေပါတွေကို improve လုပ်တဲ့အချိန်မှာအများကြီးထောက်ပံ့ဖြစ်ပါတယ်တဲ့ဆို assessment ကို evaluate လုပ်တာ analysis လုပ်တာလည်းအရင်အရေးကြီးပါလို့ဒါကိုသူပြောတာ next slide ဒါ PEO ကို assessment လုပ်မယ်ဆိုတော့ဘယ်လို tools တွေကိုသုံးမလဲဆိုတာကိုပြောပြီဒီမှာဘာတွေသုံးမလဲဆိုရင် PEO assessment လုပ်ဖို့အတွက်က employer survey လုပ်ရမယ်။လုပ်ရှင်တွေကို survey လုပ်ရမယ်။နော်ဒီအားနေ data တွေရမယ်။နောက်တစ်ခါ input from industrial advisory committee. Industrial advisory committee တွေမှာចောင်းသားចောင်းတိုင်းရှိတယ်။သူတို့ရဲ့ inputs တွေလိုတယ်။နောက်ပြီးလို့ရှင် alumni survey လိုတယ်။နောက်တစ်ခါ faculty annual self assessment. သူဟာသူဌာနတိုင်းက self assessment ਨਾਲ အများအားသူကနှစ်တိုင်းလုပ်ရမယ်လေ။အဲ့အဲ့ဒီ data တွေလို့ရတယ်အဲ့ဒါ PEO အတွက်ကို assessment လုပ်တဲ့အချိန်မှာလိုအပ်တဲ့ tools တွေဒီ hari လို့ရတယ်ဆိုတော့ employer survey လုပ်ရမယ် industrial advisory committee တွေရဲ့ inputs တွေလို့ရတယ် alumni survey လုပ်ရမယ်ပြီးလို့ရှိရင် self assessment က annually လုပ်ရမယ်ဒါကြောင့် discipline alike ပေါ့เนาะဒါဆို PEO ကသူကတစ်နှစ်တည်းမှလုပ်လို့ရတဲ့သဘောကို next slideNow PO assessment လုပ်လို့ရှိရင်လိုအပ်မဲ့ tools တွေ course based embedded assessment ကိုသုံးပါလားကျမတို့အခု COO assessment လုပ်လို့ရှိရင် course based embedded assessment ကိုသွားလိမ့်မယ်နောက်တစ်ခုက student satisfaction survey student တွေကိုကျမတို့ကသင်နေတော့မှာကိုသင်တဲ့ဘာသာရပ်နဲ့ပတ်သက်ပြီး survey စင်တာမျိုးတွေရှိတယ်ဘာသာရပ်ကိုနားလည်လားမလဲဘူးလားအဲဆရာဆရာမကို survey လုပ်ဆရာဆရာမရဲ့သင်ကြားပုံကို survey စင်တာမျိုးရှိတယ် question တွေနေမေးတာចောင်းသားတွေလေအဲအဲ့ဒီ student satisfaction survey လုပ်ရမယ်နောက်ဘလို့ရှိရင်ဒီ PO အတွက်ကနောက်ဆုံးပိတ်ဆိုတော့ तू ကဒီ index of each course course အသီးသီးရဲ့နောက်ဆုံးပိတ် cumulative GCPA CGPA အဲအဲ့ဓာတွေကတော့ जा ចောင်းသားရေးရာဌာနနေတွက်ထုတ်ပေးတာ GPA တို့ဘာတို့အဲအဲ့ဓာတွေကိုကြည့်ပြီးတော့လဲဆုံးဖြတ်လို့ရတယ် assessment tools ရှိတယ်နောက်တစ်ခုက design project တွေdesign project တွေကိုကြည့်ပြီးတော့လဲ PO ဆုံးဖြတ်လို့ရရတဲ့နောက်ပြီးလို့ရှိရင် program accreditation ဒီမှာ accreditation လာလို့သွားတဲ့အချိန်မှာ program မှာဘာတွေလိုအပ်နေသလဲအဲဒီအဲ့ဒီ accreditation လောက်တာကလဲဒါ assessment တစ်ခုပဲဒီ discipline အတွက်လိုအပ်တဲ့အချက်တွေကို accreditation သမားကရှာပေးသွားတာဘာတွေ curriculum ပြင်မှာအဲဥပမာအဖြစ် credit တွေများနေတယ်ကျောင်းသား overload ဖြစ်တယ်အစားတွေဖြစ်ပေါ်တော့ဒါ assessment လုပ်သွားတာပဲအဲ့ဒါ PO assessment လုပ်တဲ့အခါမှာသုံးရမယ် tools တွေနောက်တစ်ခုက external examiner ရဲ့ review တွေအဲအဲ့ဒါတွေလိုတယ်အဲ့ဒါတွေက PO assessment လုပ်တာတွေပဲနောက်တစ်ခုကဒီ graduate employment statistics ဆိုတာကိုမွေးထုတ်လိုက်တဲ့အကြောင်းသားဘယ်နှယောက်အလုပ်ရသွားလဲအဲ့ဒီ statistics data တွေလည်းလိုတယ်အဲ့ဒါတွေကအားလုံးကို PO assessment လုပ်တဲ့ tools တွေပဲဆိုတော့ဒါ PO assessment လုပ်မဲ့ tools တွေအားလုံးပေါင်း5မျိုးနောက်တစ်ခုဒါက course outcome ကို assessment လုပ်မှာ course outcome ကို assessment လုပ်တာကတော့ရှင်းပါတယ်သူက test တွေလုပ်မယ် oral presentation တွေလုပ်မယ် survey student survey တွေလုပ်မယ် written project reports တွေရေးခိုင်းမယ် assignment တွေပေးမယ်ပြီးလို့ရှိရင် simulation demonstration လုပ်ခိုင်းမယ်အဲအဲမှာကျောင်းသားကိုစာပြန်သင်ခိုင်းတာနောက်တစ်ခါ student portfolio ရေးမယ်ကျွန်တော်တို့ portfolio ကတော့တိတ်ပြတော့ကျမနဲ့တော့တိတ်မရှင်းနေဘူးတိတ်မသုံးဘူးပေါ့နော် channel တွေကတော့အကုန်သုံးတယ် pair evaluation တွေလုပ်မယ် behavior observation ဆိုတာကျောင်းသားကိုသူ့ရဲ့ဆောင်ရွက်ပုံဆောင်ရွက်နည်းတွေပေါ့လုပ်ပုံလုပ်ပြီးသူ့ရဲ့အပြုအမူကိုလေ့လာတာအဲဒါအရင်ကိုအရေးကြီးတယ်ဘယ်အချိန်မှာသုံးမှလဲဆိုရင်သူတို့ final year project ကိုအဲဒီ design project ကိုလုပ်တဲ့အချိန်မှာ behavior observation အရင်ကိုအရေးကြီးတယ်ဒီကျောင်းသားရဲ့
ลูกไปส่งเยอะกว่าเนาะแล้วลูกไป presentation ลูกได้ใช่ไหมเลยที่ observation อะไรอย่างเงี้ยที่เราไม่ไปเลยส่วนที่ที่ฮะที่ก็สาวกันกู assessment ลูกได้ two สิเนาะถ้าเรื่องตรงนี้ก็สาวกันกู assessment ลูกมาส่วนเนี้ยที่ two สิตรงมาเลย next slide เดี๋ยวโอเคนะมา course outcome ကို assessment လုပ်မယ် summative summative assessment လုပ်မယ်ဆိုရင် written exam လုပ်မယ်နော် oral presentation လုပ်မယ် student survey လုပ်ပြီးတော့လည်းလုပ်လို့ရတယ် project report တွေရေးလို့လည်းရတယ် demonstration လုပ်လို့လည်းရတယ် employer survey လည်းလုပ်လို့ရတယ်ဒါတွေကအခုနောက်တော့တိတ်မကွာဘူးဒါပေမဲ့ဒီနေရာတွေအမှတ်ပေးလို့ရှိရင်တော့ summative ဆိုတဲ့အတွက်ကျောင်းသားပြီးပြီဒါနောက်ဆုံးပဲ judge လုပ်တော့မှာသူတို့လေformative လို့တော့မဟုတ်ဘူးပေါ့เนาะ formative ကတော့ကျောင်းသားကို feedback ပြန်ပေးမယ်ဘယ်နေရာလိုတယ်ဆိုတာပြောမယ်ပြန်ပြီးတော့ကျောင်းသားကိုတိုးတက်အောင်လုပ်ပေးလို့ရတယ်ဒီဟာကတော့ test လုပ်တဲ့ပုံစံတူရင်မယ်သူကတော့ကျောင်းသားကိုပြုပြင်ပေးလို့မရတော့ဘူး summative ပဲနောက်ဆုံးပဲကျောင်းသားရဲ့အရေးချင်းကို judge လုပ်တဲ့စာမွေးပွဲပဲဒါ next slide key points ဒါဒီ report writing နေလုပ်မယ် assessment လုပ်မယ်oral presentation လုပ်မယ်ဆိုလို့ရှိရင် key points တွေကျမပြောရခုန rubrics တွေမှာကျမတို့အမှိုက်ပေးမဲ့ criteria တွေရှိတယ်အဲ့ criteria တွေကိုသူတို့နားလည်အောင်ရှင်းပြထားတာဒါ clearly clear guidelines ဆိုတာအဲ့ဒါပဲဥပမာဖြင့် report writing ဆိုရင်နင်တို့ report ကဲ organization ကိုငါတို့ကြည့်မှာအထက်ထဲမှာ summary ပါရမယ်အဲ post ကို body ပါရမယ်အဲ့ပြီးလို့ရှိရင်ခုနမာတိကာလို့ခေါ်တော့ content တွေပါရမယ် conclusion ပါရမယ်စသဖြင့်ပေါ့နော်အဲ့အဲ့ဒီဒီ report writing တခုမှရှိတဲ့ရှိတတ်တဲ့ criteria တွေအဲ့ဒါတွေကိုရှင်းပြထားမှာ oral presentation ဆိုလဲဒီတိုင်းပဲ slide ပြုပြင်တာအစနောက်ပြီးလို့ရှိရင်ဒီ content တွေကို slide တွေရေးထားတာအဲ့ပြီးရသူတို့ရဲ့ behavior သူတို့ရဲ့အပြုအမူတွေဝင်လာတာဥပမာအဝိစာ personality အစအဝိစာတတ်တတ်ရရဝတ်ထားလားအဲ့ပြီးလို့ရှိရင်အကြောင်းဆရာဆရာမတွေကို greeting လုပ်တာလားအဲ့အရာတွေကအစကျွန်တော်တို့ကအမှတ်ပေးတာဆိုတော့အဲ့ဒါမျိုးတွေကိုသူတို့ကိုဟိုသိအောင်ရှင်းပြထားမှာပေါ့နောက်ပြီးလို့ရှိရင်လည်း question နဲ့ answer တွေအမေးအဖြေလုပ်တာနောက်ပြီးလို့ရှိရင်ပေးချာသူရှင်းတဲ့အခါမှာလည်း eye contact ပေးချာသူကလူတွေကိုဒီဘက်ကဟို reviewer တွေကိုပေးချာကြည့်ပြီးတော့သူရှင်းနိုင်တာလားတချို့ဆိုလို့ရှိရင် board အတွက်ကြည့်ပြီးတော့ပြောသွားတာမျိုးတွေရှိတယ်လေအဲ့အရာမျိုးတွေကအစအမှတ်ပေးတာတွေဒါ oral presentation မှာ criteria တွေအများကြီးပဲရှိတယ်အဲ့ဒါတွေကိုလည်းသူတို့နားလည်အောင်ရှင်းပြထားမယ်တဲ့။နောက်ပြီးတော့ thinking skill မြင့်တာကိုလည်းသုံးပြုရမယ်ပေါ့နော်။သူတို့အများကြီးစဉ်းစားနိုင်ရမယ်။အဲ့ဒါမျိုးတွေကိုလည်း assessment မှာသုံးသင့်တယ်။နောက်ပြီးလို့ရှိရင် team တွေ team alike လုပ်တဲ့အခါမှာလည်းဘယ်လိုမျိုးစစ်ဆေးမယ်ဆိုတာကိုပြောထားရမယ်။ team involvement ကလည်းအရေးကြီးတယ်လေ။အဲ့တော့ team alike ကိုအမှတ်ပေးတယ်ဆိုလို့ရှိရင်လည်းဘယ်လိုအချက်တွေကိုအမှတ်ပေးမယ်ဆိုတာတွေကိုเอชา define လုပ်ထားဖို့လိုပါတယ်တဲ့ next slide အဲ့တော့ဒီမှာ assessment နဲ့ evaluation triangle assessment နဲ့ evaluation ဆိုတာ evaluation နဲ့ assessment မတူဘူးเนาะ assessment ဆိုတာစမ်းစစ်တာကိုလောက်ထားတယ်လိုချင်တဲ့ရည်ရွယ်ချက်တွေအောင်မြင်သလားမအောင်မြင်ဘူးလားဆိုတာကိုစမ်းစစ်တာ evaluation ကြတော့ question စိတ်ပြပြီးတော့ judge လုပ်တာမတူဘူးဆိုတော့ဒီမှာအဲ့ဒီ assessment လုပ်တဲ့အချိန်မှာဘာလို့လဲဆိုရင်ကတ triangular သုံးခုရှိတယ် student and alumni perspective student အနေနဲ့ alumni တွေရဲ့အမြင်ဘာတွေရှိလဲဒါ direct indirect assessment နဲ့ direct indirect က direct ကတော့ကျောင်းသားကိုစာမိုးပဲစစ်လိုက်တာအဲကျမတို့နောက်ပြီးလို့ရှိရင်သူ့ကို oral presentation တွေလုပ်ခိုင်းတာဒါ direct assessment indirect ဆိုတာက alumni တွေကို survey ဆင်တာ industrial advisory board ကို survey မေးခွန်းမေးခိုင်းတာအဲ့ဒါတွေက indirect assessment တွေပေါ့နော်ဒါကြောင့်မလို့data တွေ input တွေရဖို့အတွက်ဆိုရင် student တို့ alumni တို့ရဲ့ perception တွေသိဖို့လိုတယ် employer တွေ industrial perception တွေသိဖို့လိုတယ် university assessment and evaluation ဒါကတော့ရှင်းတယ်ဒါအကြောင်းတွေမှာလုပ်နေတဲ့ assessment တွေဟိုဟာကတော့များသောအားဖြင့် university assessment and evaluation ကတော့ direct assessment ဖြစ်ဖို့များတယ်ဟိုဘက်က student နဲ့ alumni ကတော့ဒါ indirect ဒီ assessment ဒီဘက်က employer နဲ့ industrial perception ကလည်းindirect assessment ဒါရီက survey form တွေပေးပြီးတော့သူတို့ဟိုအကဲဖြတ်ခိုင်းတာပေါ့နော်အဲအဲ့ဒါတွေကတော့ indirect ဒီဘာပေါ့မလဲ assessment နော်အဲ့တော့ assessment ကဒီလိုမျိုး triangular ပုံစံရှိနေမှာပြည့်စုံမှာပေါ့ဒါရီအပုံပေါင်းကိုလုပ်ရမှာ next slide assessment process မှာ
กูดีเสียช้าอีพีทาราโรเนเน่เลยเว้ยแต่ตอนนี้แต่แก assessment process ก็ assessment เราแต่โรงงานสิงห์เป็นกุศลเลยส่วนคนเส้นสิเนาะคนเส้นสิเลยที่อาร์โรตัวเสียช้าก็ดี assessment เราแต่โรงงานสิงห์มาตัว anecdotal สราก็ตัว informal informal analysis assessment นี่เราแต่ PA measure resultสรารอတကယ် formal assessment นี่လုပ်ပြီးတော့มาတိုင်းတာပေါ့เนาะရလက်တင်ယူတာဆိုတော့ informal လဲလုပ်တယ် formal လဲလုပ်တယ်နောက်ဘယ်လိုရှိရင် reliance on post grades only လဲဆိုတော့ဒီ assessment လုပ်တဲ့ဟာက grade ပေါ်မှာပဲယူရလားပေါ့เนาะအဲ့ဒါမျိုးလဲရှိတယ်နောက်တစ်ခါ over reliance on indirect assessment indirect assessment ပေါ်မှာအမှတ်အဟို assessment ပေါ်မှာမူဥစားတွေမူတီတာတွေလည်းရှိတယ်ပေါ့နော် interact assessment ကိုအသားပေးတာလည်းရှိတယ်အဲ့ဒါကြတော့ survey သွားတာတွေအဲ့ဒီပေါ်မှာယူပြီးတော့မှဒီလောက်တာတွေပေါ့ over reliance on interact assessment ပြီးရင် reliance on course grades အဲ့ဒါကတော့ direct assessment နေဒီမှာ university assessment နေလောက်တာက course grade တွေကိုဥတည်ပြီးတော့လောက်တယ် assessment နေများတယ်အခုက survey လောက်တာတွေကတော့indirect assessment ပေါ့နော် so indirect assessment เนี่ย formal ရှိတယ်လို့ informal လည်းရှိတယ် now course ပေါ်မှာ course grade ပေါ်မှာပဲ focus လုပ်ပြီးတော့လုပ်တဲ့ assessment ရှိတယ်နောက်တစ်ခုက survey လုပ်ပြီးတော့မှ industrial training တွားရဆိုရင်ကျမတို့က survey form တွေပေးရတယ်လေအဲဒါကြောင့် indirect assessment တွေတွားတာအဲအဲ့လိုမျိုးလဲ process တွေရှိတယ်ပေါ့ဆိုလိုတာဒါကသူက assessment လုပ်တဲ့နည်းတွေကိုပြောနေနောက်တစ်ခုassessment results ကို grow present လုပ်မလဲတဲ့ so graphically လောက်တာလည်းရှိတယ်ကျမတို့ဆိုများသောအားဖြင့် graphically ပြတာမျိုးရှိတယ်ကို test လုပ်ပြီးလို့ရှိရင်ရတဲ့အမှတ်တွေကို graph နဲ့ရှင်းတော့တာပဲဒီမှာ bar graph နဲ့ရှင်းရှင်းဒါမှမဟုတ်လို့ရှိရင်လည်းရိုးရိုး xy graph နဲ့ပဲရှင်းရှင်းပေါ့เนาะရှင်းလို့ရတယ်ဘာလို့လဲဆိုတော့ तू က criteria ထဲမှာ score ဘယ်လောက် average ចောင်းသားကိုဘယ်လောက်မှန်ထားလဲအဲတော်တဲ့ចောင်းသားဘယ်လောက်မှန်ထားလဲညံ့တဲ့ចောင်းသားဘယ်လောက်ရှိမလဲအဲ့ဒီမှာဒီ graph ကိုကြည့်ပြီးတော့ distribution marks distribution ကိုကြည့်ပြီးတော့ဆုံးဖြတ်တာရေးလည်းရှိတယ်။နောက်တစ်ခုကဒီ rubric တွေတုံးပြီးတော့မှဒီဆုံးဖြတ်တာလည်းရှိတယ်ပေါ့ rubric တွေတုံးပြီးတော့အမှန်များသောအားဖြင့်တော့ rubric တုံးပြီးတော့မှ oral presentation တို့ report writing တို့ဆိုရင်တော့ rubric တွေရေးပြီးတော့မှဆုံးဖြတ်တာတွေများပါတယ်။ဆိုတော့ assessment results တွေတော့ตัวดีนี้เนี่ย presentation ลงเลยရှိပါတယ်เนาะဆိုတော့ဒီ result တွေတော့မလို့ root သူကိုလုံးမဲ့ assessment process ကဘာလဲသိဖို့လိုတယ်အဲ့ဒီပုံမှာ multi ပြီးတော့မှကျမတို့က rubrics တွေကိုဖန်တီးရတာရေးရတာပေါ့เนาะဒီမှာဒီ rubrics တွေအတွက်ကိုဒီ assessment အတွက်ကို criteria တွေဘာထားမှာလဲအဲ့ဒီဘက်မှာဒီဘက်ကအဲ့ criteria အလတ်ကိုအလိုက်ကိုဒီအဖတ်တွေဘယ်လိုပေးမှာလဲအဲ့အဲ့ဒါမျိုးပြင်ဆင်အောင် rubrics လို့ခေါ်တာအဲ့ဆို rubrics တခုကိုဘယ်လို develop လုပ်မလဲဆိုတာလေကိုဘယ်လို assessment လုပ်မှာလဲဆိုတာပုံမှန်မူတည်တာပေါ့ now slide တခုအဲ့တော့ဒီမှာ assessment assessment လုပ်ထားတဲ့အပေါ်မှာကြည့်ပြီးတော့မှ evaluator ရဲ့ expectations ဆိုတော့မျှော်လင့်ချက်တွေပေါ့နော်သူတို့လာစစ်လို့ရှိရင်ဘာတွေစစ်မှာလဲဆိုတော့ဒီ course assessment links to course outcome နဲ့ program outcome COPO mappingCOPO link လောက်ထားတာကိုသူကြည့်မယ် formative assessment တွေဘာတွေလောက်ထားလဲကြည့်မယ် summative assessment တွေကြည့်မယ်နောက်ဘလို့ရှိရင်ဒီ assessment တွေရဲ့ breadth and depth ဘလောက်အထိသူတို့က assessment ကိုတေချာလောက်ထားတယ်เนาะအဲ့ဒါမျိုးကြည့်မယ်နောက်တစ်ခုက student ရဲ့ ability တွေဘလိုမျိုးဒီကောင်းကောင်းရအောင်ဘလိုမျိုးများလောက်ထားလဲပေါ့ assessment တွေကိုအဲ့ဒါဟာတွေသူတို့ကြည့်မှာဆိုတော့ဒါ evaluator တွေလာလို့ရှိရင် assessment နဲ့ပတ်သက်လို့သူတို့ကြည့်မဲ့ကိစ္စလေးတွေကိုသူတို့ပြောတာလားเนาะ next slide ဒါ outcome based assessment ဆိုတာကတော့ဒီရလအခြေပြုစမ်းစစ်တာပေါ့เนาะဒီမှာ implementation strategy ဆိုတာကလုပ်နေတဲ့လုပ်ငန်းဥပမာဖြင့် industrial project လုပ်မယ် industrial project လုပ်မယ်ဆိုလို့ရှိရင်ဒီဟာလုပ်လို့ရှိရင်ဘာဖြစ်မလဲဆိုတော့ student တွေရဲ့ competency တက်လာမယ် ဖ
communication นี่ก้าวหน้าไหม teamwork นี่ผู้ก้าวหน้าไหม project management นี่ก้าวหน้าไหมถ้า industrial project นี่ localization ดีเอา assessment ลงมาสู้ยัง assessment ลงไหนเนี่ยนี่แหละเนี่ยบาร์เรียสู้ยัง exam ลงๆยังไง interview ลงๆยังไง survey ลงๆยังไง observation นี่ลงๆยังไงสาธิตเห็นป่ะเนาะดีนี่เนี่ย assessment นี่ลงๆยังไงแล้วทุกว่าทีมหาต้องไม่ยากอะไรเด็ดอะไรไอ้ assessment strategy ที่ต้องรู้เช่นยาละแม่ data ยาบาร์เรียสุเย data sources ที่ assessment instrument นี่แล้วแม่ assessment นี่ละนี่ก่อนเนาะต้องแม่ตัวเรา instrument ที่เราบอกเลยเออเราบาร์เรียสุ report writing เนี่ยยี่ใครนะ interview เราได้บาร์เรีย interview เราได้ survey form นี่ไปละ now records ที่สมมติ observation records เราก็มา industrial training ตัวรู้เช่น logbook ที่ยี่อะไรไอ้ล็อกบุ๊กที่พี่ทาราบอกเสียงมาเสียงมาอินชาร์จการีบรอดีล็อกบุ๊กที่มาตุยี่ไปเลยจ้ะเบย์ไปนี่เบย์ไปนี่เสร็จเลยเออ satisfaction ที่เดิมที่ฟูยี่ไปเลยจ้ะแต่จะมาสุดจะมาไอ้ล็อกบุ๊กคุณได้ดีสิเต็มทาราน้อง now grade of exam exam เนี่ยอันปัดดีสิไหม now project อันปัดดีสิไหมบ่เนาะไอ้อะไรเนี่ยถ้ายาลามีดีจ้าเลยทีแรกอะ strategy ต้องรู้เช่นยาเมดีจ้าเลย now design course ที่สูงเช่นdesign course တွေကိုလုပ်လို့ရှိရင်တော့ outcome based မှာ design courses တွေကိုလည်းသင်တယ်လုပ်တယ်လုပ်လို့ရှိရင်အဲ့ဒါဘာဖြစ်လာမှလဲဆိုရင် industry ရဲ့ needs တွေကိုသိနိုင်တယ်ကျမတို့ industry တွေကို career တွေကို training လွှတ်လိုက်လို့ရှိရင်စိတ်ယုံနေမှာဘာတွေလုပ်ဖို့လိုနေတယ်အဲ့လိုနေတာတွေကို career တွေကိုကျမတို့ကမေးခိုင်းရမယ်လေ့လာရမယ်ပြီးရင်အဲ့ဒီသူတို့ရဲ့လိုအပ်ချက်တွေကိုသူတို့ရဲ့တွေ့နေတဲ့ problem တွေကိုအကြောင်းကိုယူလာပြီးတော့အကြောင်းကနေပြီးတော့ဆရာဆရာမတွေကအဲ့ဒါကြီး project တွေချပေးပြီးတော့အဲ့ဒါကြီးဟိုဒီဇိုင်းလုပ်ဖို့လိုတယ်ဆိုရင်ဒီဇိုင်းလုပ်မယ်အဲတခြား solve လုပ်ဖို့ problem ရှိရင်လည်းတခြားနည်းနဲ့ပေါ့နော်ဟို process မှာပြဿနာဖြစ်နေဆိုလည်း process ကိုဘယ်လိုအဆင်ပြေအောင်လုပ်မလဲစသဖြင့်ပေါ့အဲဒီဟာမျိုးတွေ industry needs တွေကိုအဲ့ဒီနည်းနဲ့ဒါ implement ဟိုဖြည့်ရှင်းပေးလို့ရတယ်ပေါ့ assessment လုပ်ခိုင်းလို့ရတယ်ရုပ်စာလေအဲ့လိုမှဒီမှာ assessment လုပ်မယ့် strategy တွေကတော့ criteria တွေရေးတော့ပေါ့နော်နောက်ပြီးတော့assessment criteria for literature ရဲ့ဒီမှာဘယ်လိုမျိုးဟိုစာ theory ကိုသုံးပါလဲအဲအဲ့ဒီအတွက်အဲ့ဒီဟာနဲ့ပတ်သက်တဲ့ criteria တွေရေးမယ်ပြီးလို့ရှိရင် industry တို့ lecturer တို့တွေကလည်းရတဲ့ data တွေရှားနေပြီးတော့ assessment criteria တွေရေးပြီးတော့ rubric တွေပြင်ပေါ့လေဒီဘက်ကရလာမဲ့ data တွေကတော့အခုန assessment criteria တွေရမယ် report တွေရမယ် interview လုပ်လို့ရှိရင်ရလာမဲ့ data တွေရှိမယ်စသဖြင့်ပေါ့มา checklist တွေထွက်လာလိမ့်မယ်เนาะဆိုတော့ဒီဘက်ကဒီဘက်က strategy တွေ assessment strategy တုံးလို့ရှိရင်ဒီဘက်မှာရလာမဲ့ data source တွေ assessment instruments တွေ assessment ဘလို instrument တွေတုံးမလဲ assessment အတွက်အဲ့ဒါတွေကိုသူနမူနာလေးရေးပြပေးထားတာကိုကတော့ဒါတွေကြည့်ပြီးတော့အတူယူပေါ့လေ next slide အာလာပါပြီ assessment planning ဒီဥစ္စာကအစ်စ်တွေအတွက်တော့တော်တော်လေးတော့ရှုပ်ထွေးမဲ့သဘောရှိတယ်เนาะဒါလည်းကျမလည်းအတနိုင်ဆုံးတော့အရှင်းလေးဆုံးဖြစ်အောင်တော့လုပ်ပေးထားတာသူသူဟိုဘက်ကပြင်မဟိုဘာခေါ်လဲဟိုစာပို့ချတဲ့ဆရာသမားပေးထားတဲ့ example ဆိုလို့ရှိရင်အဲသူကတစ်ခုနဲ့တစ်ခု slide တစ်ခုနဲ့တစ်ခုက separate ချက်မရှိတော့ကျမအမှားအမှန် check လုပ်လို့မရအောင်အဲ့ဒါနဲ့ဒါ chemical engineer ကနေပြီးတော့ဘာသာရပ်တစ်ခုကိုကျမအဲ့ဒါကိုလုပ်ပြီးတော့နမူနာလေးလုပ်ပြီးတော့ရေးပြထားဆိုတော့ဒီမှာပထမဦးဆုံးမလုပ်ရမလဲဆိုရင် assessment process မှာ planning စတယ် CO နဲ့ GA တနည်းအားဖြင့် CO နဲ့ PO mapping ကစတယ်အဲ့တော့ဒီမှာဘာသာရပ်တစ်ခုပေါ့နော်အပေါ်မှာ subject ကုတ်ပါမယ် subject number နာမည်ပါမယ် topics ပါမယ်ပေါ့အဲ့ဒီဘက်ကကျမတို့ချမှတ်ထားတဲ့ PO 12ချက်ရှိတယ် PO လို့လည်းခေါ်တယ် GA လို့လည်းခေါ်တယ် GA 12ချက်ရှိတယ်ပေါ့အဲ့ဒီမှာအမအဦးဆုံးအဲ့ဒီ fluid mechanics လို့ဆိုရဲဘာသာရပ်နဲ့ပတ်သက်လို့ကျမတို့က CO outcomes ကို6ခုရေးထားတယ်။ဒါမို့လို့စာကစာဆိုလို့ရှိရင် lecturer တွေအနေနဲ့ကကိုယ့်ဘာသာရပ်ကို CO post outcome ရေးရင်6ချက်ထက်ပိုမရေးသင့်ဘူး။အများကြီးမရေးနဲ့မနိုင်ဘူး။နောက်ပိုင်းမှာ assessment ကိုဟိုလုပ်လို့ရှိရင်လေဒီ assessment process မှာရှင်းလို့မလွယ်တော့ဘူး။နောက်ပြီးလို့ရှိရင်အဲ့ဒီ CO တစ်ချက်ကလည်းဒီဘက်က PO 12ချက်ရှိပြီမဲ့PO တွေအများကြီးနဲ့မချိတ်ပါနဲ့သူအားနဲ့သူအစဉ်အပြေဆုံးအသင့်လျော်ဆုံး PO နဲ့ပဲချိတ်ပါเนาะ
อะไรนักคู่ต้องคู่ไอ้เช่าปูไม่ใช่เดิมเราไปมาแก้กิริชินโลโลเชียยันแก้ตนาด้วยเลยไหมสากาซาสูเราไปจ้างตัวอะไรเนี่ยใหญ่แก้ตนาไม่ชิบูเนาะประมาณสากาซาเราไม่จ้างเชียงเงาเราอะไรเต้นเดียวส่งใช่เต้นส่ง G A ดามบอกสิ G A เราเลยขอเลย P O เราเลยขอเลยบ่เนาะไอ้อะไรหาเนี่ยไปมันไปใช่ปะดีมาส่วนเองตัว C O ดีฟลูเอนต์แค่เนี่ยส่วนบาดายด้วยโค้ชเอาการของเช่าเชยท่าตัวเลยตูดีมาเชยท่าเลย P O ดีเลยจะเลี้ยวไปสิ P O 1 2 3 4ที่ไปตูเชยเลยตูอันนั้นพาว่า more than two เราไม่ตูเชยคู่ไปเลยส่วนตูไม่ต้องไหนรู้เลยส่วนเราดีมาเลี้ยวจะไปเชยท่าส่วนเรา technical competency ไปแล้วไปตูเชยท่าสิเลี้ยวไปสิอันนี้มาคุณมาเป็น C O 1 solution โค้ชเอาการ1 solution ตัว G A 2เนี่ย problem analysis เนี่ยตูเชยท่าแล้วตัว below level ที่ตูเตรียมไปเมื่อส่วนเนี่ยC ด้วยแล้วก็ cognitive level ตูตัดมาได้อันนี้มา level 3 apply ลงได้เนี่ยที่ตูเตรียมไปเมื่อลูกยี่ท่าอะไรแล้ว C 3 ส่วนเราสูงแล้วแล้ว now post outcome 2ส่วน C 2เลย C 2ส่วนเช่นตัว the engineering knowledge ยาเราไปตูเตรียมไปได้อันนี้มาตัว understanding level ไปตูเตรียมมาส่วนจะมา C 2เองอยู่เลยแล้วพอกัน2หรือ3หรือ4หรือส่วนก็ cognitive domain อะชีเด level นี่ก็ตัวเบสิ่งที่เต็มไปหมดแล้วสุดาโอเยอะแล้วเนาะ now level C4 ส่วนใหญ่ตัว investigation ลงได้สิ่งที่ตัวเต็มไปบ่เรามีอะไรเยอะแล้วส่วนตัว demand ตัว CO ชอบใช้เยอะไปไหมรู้ตัวใช้ท่าเรื่อง GA นี่ตอนนี้อาเป็น PO ที่เลี้ยงแบบนี้เนาะส่วนเอาก็ table เรื่องอะไรต่อ cognitive domain อะไรบ้างเลย effective อะไรสกุลมอดาบ้างเลยส่วนตัว cognitive ที่คุณเรียนแบบตัวใช้ไหนเวลา effective ตัว psychomotor เนี่ยตัวที่คุณมาเชิงทำเนาะโอเคนอกจากตัวอย่าง planning planning มาพิเดียวที่มานอกจากเรามาบาลามเลสโลเช่ที่มาบายเอทัลเลสตัว semester 2มาลงทาร์เรฮัด planning อะไรมา course name ปาร์เอ lecturer บดูเลสราลูเร่ now percent of exam the final exam มาตัวมาเปล่าไปมาเลยแต่ตัวมา 60% ตัวไปมาเลยมากูนักโค้ชก็กล่าวไปเลยไปเลย teaching learning methods ก็ตัวเลคเชอร์ไปเมย์ไป assignment ไปเมย์ tutorial ไปเมย์ lab ลงส่วนตัว teaching learning methods ตัวเรียนมีโอทายเนาะนับแล้ว course work ก็ 40% course work 40% ส่วน assignment ไปเลย tutorial ไปเลยไอ้เด็กบอกมันเรียนเสร็จบ่ไปเมย์ตัว final exam ก็เข้าเสร็จบ่ไปเมย์ไอ้เรื่องมีตัวก็ไปทำเนาะถ้า planning ลงได้เสร็จเนาะจำไว้เลยจำเราเจ้าหนี้มาดีเส้นอะไม่ใช่หรอดีเส้น planning เส้นอะจะเอามาพูดกันสาโลกันกูเดินไปได้ยังกูจะเอามาพูดกันเนี่ย assessment planning อะลูกบิดาพี่อะมาเบมีก่อนเนี่ยเวลา assessment assignment มีมาละ tutorial ลงมาละ quiz ที่มีมาละสาธิตดี assessment ลงแม่ method สิวิธาไหมพี่ก็รู้สิ practically เป็นคู่ชิมาเลยพี่เห็น final exam มาเมก่อนเนี่ยเป็นคู่มีมาเลยอะไรก็งงว่า plan ลงอะplan load ได้สรว่าดีมาอะคูซะพี่ตูลงเลยพี่อะคูน่ะตูตูบาดายะกับ course outcome โหตูเยอะเด้ lecture ลงอ่ะมาเนาะ lecture ไรลงอ่ะมาบาบาสรว่า discipline ตัวคูมาจม้าเนี่ย subject ก็อเนกสง30รอบสิแต่ choose discipline นี่สรว่า elective ไม่ค่อยได้ subject สรว่า35รอบต้องสิใช่มั้ยสรว่าดีบาดายะติโอเต็นเนี่ย lecture ไรอ่ะดิเคสอ่ะอกลงอ่ะมั้ยโหฐานะมุเดียวแต่ลงไม่อยากอูเนาะเออเต้นเนี่ยหลุดได้อ่ะลงอ่ะมาจ้ะกูเต้นเนี่ยบาตายะด้วยกูอ่ะตาวินอยู่อ่ะมาเออဒီมาซ่าแล้วกูอ่ะตัวนี่ซ่าแล้วอ่ะตัวบาหลุดได้แล้วဆို assignment 3คู่ไปเหมือน tutorial ตัว2คู่ลงเหมือนเด้ lab practical 4คู่ลงเหมือนเด้ถ้าตู plan หลุดท่าอ่ะเออที่ assignment ลงแม้ assignment 1นี่CO 2เนี่ยตู้ฉိတ်ท่าเด้ course outcome 2เนี่ยนี่บาเด้ assignment 2อ่ะ course outcome 3เด้ assignment 3อ่ะ course outcome 4เด้tutorial 1 na course outcome 1 tutorial 2 a course outcome 3 and 4 na bro ma auk ka lab de ja raw auk ma tu link lout thar de co de tu yee pe thar na co 2 lo 4 lo 5 to 6 to da a sa de ko tu ko plan lout ni la pi yin pe me a mat de assignment 1 so yin a mat 20 pe me 2 so yin a mat 20 pe me sa de chin bo no pi ka lo shi yin di ma tu apercentage จ้าเราตัว 10% แม้ไปเลย 10% แม้ไปเลยค่ะจ้าเราตัวดี assessment ตะคู่เอาเปล่า assignment ตะคู่ด้วยกูตัว equally divide ลงเลยเด้ 3.3% แม้ไปเมย์เด้
ဆိုပြီးတော့သူကဒီမှာသူထပ်ပြီးတော့အမှတ်တွေကိုခွဲတယ်ဒါဒါဒါအစိုးရကြီးတွေကသူတို့ plan လုပ်သူသူဟာသူ plan လုပ်တာ extra က 3.3 ကုန်ကို 3.3% ပဲပေးမယ်သူ correction လုပ်တာကတော့သူကသူအမှတ်20ပေးတယ်ဒါပေမဲ့20ပေါ်မှာသူက 3.3% ပဲရ assignment တစ်ခုကိုလေနောက်တော့ tutorial လည်းဒီတိုင်းပဲ tutorial နှစ်ခုလုပ်တယ် marks က 10% ပေးမယ်5% is equally divide လုပ်တယ်။အပြင်အောက်က experiment က 20% ပေးမယ်။ 20% ပေါ့နော်။ဆိုတော့တစ်ခုကို lab တစ်ခုကို 5% ပေးမယ်။ဆိုတော့ဒီမှာအားလုံးပေါင်း percentage ပေါင်းလိုက်လို့ရှိရင် coursework အတွက်က 40%။သူအရှိမအရေကသူပြောထားပြီ coursework 40% အမှတ်ပေးမယ်။ final exam ကို60%အောင်ပေးမယ်လို့သူပြောထားတာ။ဆိုတော့ဒီမှာ coursework ကိုသူ 40% ပေးနေတယ်။ပြီးရင်သူ GA တွေနဲ့ချိန်တယ်။ဒီမှာအရှိဘက်မှာသူချိန်ခဲ့ပြီးပြီ။သူရဲ့ course outcome 1 DGA ဘာနဲ့ညိတယ် course outcome 2 ဒီဘာနဲ့ညိတယ်ဆိုတော့သူအရှိဘက်မှာအရှိ first slide တောင်းလောက်ခဲ့ရဲ့အဲ့ဒီ slide တွေအတိုင်းသူဒီမှာအမှတ်တွေကိုထည့်တာပဲ 3.3% အဲ့အဲ့ဒါလေးတွေအားလုံးပေါင်းလိုက်လို့ရှိရင်အောက်ကအဖြေရတာပေါ့လေဒါက course work အတွက်သူခွဲတန်းချထားတဲ့ planning နောက် final exam အတွက်ကနောက် slide တစ်ခု next slide ဒီအထိနားလည်လားဟင်နားလဲပါလေရှင်။ဟုတ်နားလဲပါလေရှင်။โอเค။လဲပါလေခင်ဗျာ။အဲဒါက final exam အတွက်အဲဟိုစာလေသူ plan ချထားတာပေါ့နော်။သူမေးခွန်း၅ပုံမင်းမယ်။အဲ့ဒီမေးခွန်း1က course outcome 2နဲ့ချိန်ထားတယ်။2က3နဲ့ချိန်တယ်။စသဖြင့်ပေါ့ကို course outcome ချိန်ထားတာတွေနဲ့သူဒီမှာ link လုပ်ထားတာတွေရေးတယ်။ပြီးရင်အရှိတ်တော့ကျမတို့ plan ချထားခဲ့တယ် CO2 ဒီ GA1 နဲ့ညိတယ်ဆိုတော့သူ link လောက်ထားတဲ့ဒီ GA တွေကိုဒီမှာရေးတာပဲအဲ့ခါကျတော့အမှတ်ကို तू က question 1အတွက်20 2အတွက်20 3အတွက်20 4အတွက်20 5အတွက်20ပေါ့เนาะအလုံး5ပုတ်ဆိုတော့ total အမှတ်100ပေါ့ဒါပေမဲ့ now time ကဒီပုတ်ကို तू က35မိနစ်ပေးတယ်အလုံး3နာရီမေးခွန်းဆိုတော့မိနစ်180အဲ့ပြီးခဲ့လို့ရှိရင်အဲ့ဒီမှာမှာ तू က 60% ပဲ तू ကယူမှာ final exam မှာဆိုတော့ 60% အပေါ်မှာရှာလိုက်လို့ရှိရင်ဒီအဖြေတွေရတာပေါ့ဆိုတော့အဲ့ဒါကိုအရှိတ်ဘက်မှာဒီရတဲ့အဖြေကိုအရှိတ်ဘက်က slide မှာသူရေးထည့်လိုက်တာเนาะ next slide ဒါကအမှတ်တရ contribution ကိုသူရှာကြည့်တာဆိုတော့အခုဒီဟာကြတော့အားလုံးဇက်ပေါင်းကန်းရောက်သွားပြီဆိုတော့ဒီဘာခေါ်လဲ assignment coursework or now final exam ကဟာတွေရောအဲ့ဒီမှာပေးထားတဲ့အမှတ်တွေခွဲထားတဲ့ percentage တွေအဲ့ပြီးလို့ရှိရင်ဒီမှာ fraction လေးတွေပြီးရင်အဲ့ဒီမှာဘာပေါ်လာလဲဆိုတော့ခုန slide တုန်းကကျမတို့ GA နဲ့ပဲ link လုပ်တာဒီအားကျတော့ CO တွေဘာပါအပတ်တွေသူခွဲပေးတာเนาะ CO တွေမှာအပတ်ခွဲပေးတာဆိုတော့ဒီဟာကအမှန်တရားတော့ဒီမှာဒီ assignment 1ဒီသူက CO2 တစ်ခုနဲ့ပဲချိန်တဲ့အတွက်သူကတွက်လို့လွယ်အောင်တရား 100% ပေးလိုက်တာအမှန်တကယ်ကသူက 0.03% 0.03 ပဲရမှာဆိုတော့တရားနဲ့ပြောင်းလိုက်လို့ရှိရင်ဒီမှာ3ရမှာပေါ့နော်အဲအဲ့ဒီလိုမျိုးလေးတွေကသူကနှစ်ခုဆိုလို့ရှိရင်50 50 equally divide သူခွဲလိုက်တယ်အဲဒီဘက်က GA မှာလည်းသူဒီလိုပဲ GA နှစ်ခုနဲ့ချိန်ထားလို့ရှိရင်သူ50 50စီခွဲပြလိုက်တယ်ပြီးတော့မှ diffraction နေနဲ့ပြန်မြှောက်တာဒီဘက်ကလေ fraction နေနဲ့ပြန်ပြီးတော့မြှောက်ပြီးတော့မှအဖြေကိုပေါင်းလိုက်လို့ရှိရင်အောက်ဘက်မှာ CO1 အတွက်က max distribution က5% ရမှာပေါ့ now 5 ရမယ်ဒီက 20.317.8 22.8 7070ဒါ course outcome နဲ့ပတ်သက်လို့ max distribution ဒီဘက်ကြားလို့ရှိရင် 20 ရယ် 39 ရယ် 39 ရယ်အဲ့လိုမျိုးလေးတွေဆိုတော့တစ်ခုနောက်တစ်ခုတိတ်မကွာဘူးပေါ့သူခွဲတန်းချတာက plan လုပ်ထားတာမစိုးဘူးလို့ပြောရမယ်เนาะအဲ့ဒါက planning stage ကဲ next slide ဒါက planning ပြီးရင် developing ဆိုတော့ကျမတို့ကဘလို့ correction တွေလုပ်မှလဲဆိုတာသွားပြီ။ correction တွေလုပ်လို့ရှိရင်ခုနလို report writing တွေပါလာတော့မယ်။ရိုးရိုး test exam တွေလည်းပါမယ်။ဆိုတော့ assignment တွေလည်းပါမယ်။အဲ report writing တွေဆိုလို့ရှိရင်ဒီဘက်က criteria တွေသူပေးထားတယ်။အမှတ်ပေးဖို့ criteria တွေ။ဒီမှာရေးထားတယ်။ report organization ကိုအမှတ်ပေးမယ်။ဘယ်လောက်ပေးမလဲဆိုရင် 10% ပေးမယ်။ပြီးရင် technical contents တွေအားလုံးပေါင်း criteria 7ခုရှိတယ်73ခုရှိတယ်အဲ့ဒီဟာက 75% ပေးမယ်အောက်က language သူပြေးထားတာ english ကကောင်းလားမကောင်းဘူးလားအမှားတွေနည်းလားမနည်းဘူးလား
เออเราจีบีโรมาตัว 15% ปีสัตว์ตัวอ่ะมาอ่ะมาอ่ะมาไปเราดู report writing มาคว่ําไปละพี่รู้สิ criteria ตะคู่นี้ตะคู่สีดิ PO บาเนี่ยหนีเลยสว่าบาดูเยอะ criteria ตะคู่อ่ะ PO เบ้ PO เนี่ยฉိတ်ชาลงยาเลยเออဒီมาฉိတ်ชาลงยาได้ link ลงยาได้ PO ฤดูเยอะท่าเอ้อ่าริอ่ะตัวแปลนดี correction ลงได้เฉยมาด่าฤลงพี่ตาဖြစ်อ่ะเนาะဒီဘက်ကมาตะแกสิทธิ์แต่คามายาแม่อัปเดตดูเยอะมาအဲ့ဒီအမှတ်တရဒီဘက်က percentage တွေကိုမှမူတည်မှာပေါ့ criteria တစ်ခုကို85ရာနှုန်းနဲ့ကနေပြီးတော့သူကပထမအတွက်ဆိုရင် summary အတွက်ဆိုရင် 5% ပေးမယ်အဲနောက်တစ်ခုကအာ relevant ဖြစ်သလား report ကဆိုလို့ရှိရင် 7% ပေးမယ်စသဖြင့်ပေါ့ဒါကတော့ကိုကြိုက်တယ်လို့ခွဲလို့ရတယ်အမှတ်တရကိုလေအဲအဲ့ဒီလိုမျိုးခွဲပေးပြီးတော့ correction လုပ်ပါတဲ့အဲ့ဒါကိုပြောတာ report writing လို့ဆိုရင် the next slide ဒါကor representation to rubrics เนาะ جماعه တို့ဒါကိုအခုန report writing ကိုဒီအခုပေါ်နေတဲ့ rubrics ကိုအကြောင်းသားကိုနားလည်အောင်ပြောတတ်အောင် جماعه တို့ဆိုအကြောင်းသားကိုဝေပေးထားတယ် report writing ရေးရင်ဒီလိုအချက်တွေပေါ်မှာအမှတ်ပေးမယ် or representation လုပ်လို့ရှိရင်ဒီ rubrics ပေါ်မှာအမှတ်ပေးမယ်ဒါ contents criteria number 1 criteria ဒီ contents contents မှာဒီသူရေးထားတဲ့ပေါ်မှာမူတည်ပြီးတော့မှာma fail to pass to good to excellent အမှတ်တွေဖွဲ့ပလိုက်တာ now slide ပေါ်မှာမူတည်ပြီးတော့လဲအမှတ်ပေးတယ် slide တင်စင်တာပေါ့ဗောနော်နောက်ပြီး spelling and grammar ပေါ်မှာအမှတ်ပေးတယ် references တွေ sources တွေရေးထားတဲ့ပေါ်မှာအမှတ်ပေးတယ်နောက်တစ်ခုက delivery သူပြောတာဆိုတာ presentation လုပ်နေတာအဲ့ဒါတေချာတချို့ဆိုတိုးတိုးလေးပြောတာမကြားရဘူး now eye contact မရှိဘူးအဲနောက်တစ်ခုကတချို့တယ်လို့ဆိုရှင်ကနာမငြိမ်ပေါ့နေပြောနေတာတွေကအဲအဲ့လိုမျိုးတွေနောက်ပြီးတော့ time management ကလည်းညံ့နေအဲ့လိုမျိုးတတ်မှတ်ထားတဲ့အချိန်တွေမှာမပြီးတာပေါ့မပြီးဘူးဆိုရင်သူကြာပြီအဲ့လိုမျိုးအဲ့လိုမျိုးတွေကိုအမှတ်ပေးတာအဲနောက်တစ်ခုက appearance ဆိုတာကတော့သူကတတ်တရရဝတ်စားလာရင်လာသူရဲ့ဝင်လာတဲ့အခါမှာ manner ရောကောင်းရလားတချို့ဆိုမကြည့်လေးစားနေလေအဲ့လိုမျိုးတွေပေါ့အဲ့လိုမျိုးတွေပေါ်မှာလည်းအမှတ်ပေးတယ်အောက်ကဟာပါတယ်အဲပါဒီမှာမပေါ်ဘူး question and answerအဲ့ဒီအတွက်လည်းအမှတ်ပေးတယ်ပေါ့နော်အဲ့ဒီမှာအဲ့ဒီပေါ်မှာမူတည်ပြတော့လည်းအမှတ်ပေးတယ်ဆိုတော့အဲ့ဒီဟာတွေကဒီဟာကသူကအမှတ်အပိုင်းဟိုအောင်ရှုံးလေးတွေပဲသတ်မှတ်တယ်အမှတ်ကြီးအဲ့ဒီပေါ်မှာ content အတွက်ကို weight ဘယ်လောက်ပေးမလဲ slide အတွက်ကို weight ဘယ်လောက်ပေးမလဲဟို 15% ပေးမယ် slide ဆိုလို့ရှိရင် 10% ပေးမယ်စသဖြင့်အဲ့ဒီ weighted ဥစ္စာတွေလည်းခွဲလို့ရသေးတယ်ဒါ rubric မှာလေအဲ့ဒါတွေကိုအကြောင်းသားတွေအကုန်ရှင်းပြထားပါမယ်ဒီ oral presentation စစ်တိုင်းဒီလို rubrics ကိုသုံးဖို့သုံးလာအဲ့ဒါစစ်တဲ့လူတွေဆရာတွေဆရာမတွေလက်ထဲမှာလဲဒီ rubrics ဆာရှိရတယ်ဒီ rubrics အတိုင်းကိုသူတို့အပတ်ပေးရတယ်အဲ့ဒါဆိုရင်အကုန်လုံးက fair ဖြစ်တယ်အမှတ်ကတချို့ဆိုလို့ရှိရင်သူပေးခြင်းတလို့ပေးသွားတာမျိုးတွေအမှတ်တွေရှိရလေဆိုအဲ့ဒါမျိုးမဖြစ်တော့ဘူးပေါ့နော်ကဲ now slide ဒါက correction လုပ်တာ answer paper ကို correction လုပ်တာตัว step by step correction လုပ်ဖို့ပြီးလို့ရှိရင်တပုတ်ပြီးတိုင်းအမှတ်ကိုအရှိတ်အဝါမှာဖြည့်ဖို့အဲ့ဒါကိုပြောတာเนาะ next slide အဲ့ဒါဒါကတော့ဒီအချက်တွေပေါ်မှာမူတည်ပြီးတော့အမှတ်တွေပေးဖို့အဲ့ဒီလုံးပေါင်းကြီးအမှတ်ကိုပေးမချဖို့အဲ့ဒါမျိုးကိုစကားပြောတာ next slide ဒါကတချို့ဆိုရင်ဆိုင်ဦးခင်မောင်ကျင်းဆိုပြောတယ် तू อ่ะဒီပုံစံအတိုင်းပဲအမှတ်ပေးခဲ့တာတဲ့ तू อ่ะတပုတ်ထဲမှာ ਉਹ ပဲ number 1အပုတ်ပါပဲသူကအချက်ကလေးတွေတိုင်းကိုအမှတ်ခွဲတယ်။ဥမာနှစ်မှတ်ခွဲပေးတယ်တစ်မှတ်ခွဲပေးတယ်။အဲသူပေးထားတဲ့အမှတ်ခွဲတွေကိုအဲ့မှာအကုန်ရေးတာ။တပုတ်ချင်းကိုရေးတာ။ပြီးတော့မှ total ယူပေါင်းမှာပေါ့နော်။ဒီတပုတ်အတွက်ဘယ်လောက်လဲဆို။ဆိုတော့ဒီလိုမျိုးလုပ်လို့လည်းရတယ်။ဒါမှမဟုတ်လို့ရှိရင်လည်းအနောက်ဘက်မှာပဲအဲ့လိုအချက်လိုက်အတိုင်းအမှတ်ပေးပြီးတော့ total ရေးပြီးတော့မှလုံးပေါင်းရေးရင်လည်းရပါတယ်။နော်။ကျမတို့တော့အဲ့လောက်ထိတော့မလုပ်ခဲ့ဘူး။အချက်အတိုင်းတော့အမှတ်ပေးတယ်။ဒီအဲ့ဒီအချက်တွေပေးထားတဲ့အမှတ်တွေအားလုံးပေါက်မယ်ပေါက်ပြီးလို့ရှိရင်လုံးပေါင်းအမှတ်ကိုတော့အရှိမသူ့ရဲ့ number 1ဆို number 1မှာဖြည့်ရပေါ့နော်ဒါ correction လုပ်လို့ရှိရင်ဆိုတော့ evaluator တွေကဒါတွေဆက်ရမှာပေါ့သူတို့ correction တွေဘယ်လိုလုပ်ထားလဲဆိုတာအဲ့ဒါတွေဆက်ရမှာတချို့ဆိုလို့ရှိရင်ဒီလိုမျိုး detail မလုပ်ဘူးချိန်ပြီးတော့အမှတ်ကိုပေးထည့်တာအဲ့အဲ့ဒါမျိုးတော့မရဘူးနော်အဲ evaluator တွေကဒီဟာမျိုးဆက်ရမှာနောက်တစ်ခုဒါက calculation လာပြီအခုက data preparation ဆိုတာဒီ step ပဲအဲ့တော့ဒီမှာဟိုစာစ
ကျမတို့အရှိတ်ဘက်မှာ assignment 4ခုလုပ်ခဲ့တယ် tutorial assignment 3ခုလုပ်တယ် tutorial 2ခုလုပ်တယ်ပြီးရင် practical 4ခုရှိတယ်အဲ့ဒီအတွက်တကယ်တမ်းကျောင်းသားတွေကိုအပေါ်ဘက်ကဒီမှာသူ link လုပ်ထားတဲ့ GA တွေ PO တွေပေါ့နော်ဒါတွေကိုဒီ PO တွေကိုသူဒီမှာရေးပေးထားတယ်အရှိတ်ဘက်မှာဒါတွေရေးခဲ့ပြီအဲ့ဒါတွေအကုန်လုံးကိုဒီမှာပြန်ကူးတာပဲเนาะဆိုတော့ဒီ assignment 1 ဒီ GA 1နဲ့ညီတယ် assignment 2ဒီ GA 2နဲ့ညီတယ် link လောက်ထားတယ် assignment 3ဒီ GA 4နဲ့ link လောက်ထားတယ်အဲဒါတွေကိုရေးတယ်အဲပြီးခဲ့လို့ရှိရင်ဒီအောက်မှာ CO ဒီ assignment 1ဒီ CO ဘယ်လောက်နဲ့ link လောက်ထားတယ် assignment 2ကလည်း CO ဘယ်လောက်နဲ့ link လောက်ထားတယ်သူ link လောက်ထားတဲ့ဟာတွေဒီမှာကူးရေးတာပဲအရှိမဒါတွေရေးခဲ့ပြီနောက်ပြီးလို့ရှိရင်ဒီအပတ်ကောဒီ assignment 1အတွက် full marks က20 2အတွက်က20စသဖြင့်သူပေးထားတဲ့အမှတ်တွေကူးရဲပြီးရင် percentage တွေဒီမှာကူးရဲဒါပဲเนาะအောက်ကဟာကတကယ်ကျောင်းသားတွေအားလုံးပေါင်းဒီမှာ17ယောက်စာပြထားတယ်အဲ့ဒီ17ယောက်ရဲ့ assignment 1မှာရတဲ့အမှတ်တွေရေးတယ် assignment 2မှာရတဲ့အမှတ်တွေရေးတယ် 3 မှာရတဲ့အမှတ်တွေရေးတယ်ပြီးရင်ဒီမှာ total ဒီရတဲ့အမှတ်တွေအကုန်ပေါင်းပြီး total ကိုယူရဲပြီးလို့ရှိရင်မှာဒါ 40% အတွက်ဒီဟာ 40% အတွက်မရသေးဘူးဒီဒီအပေါ်အမှတ်တွေကိုပေးထားတဲ့အမှတ်တွေကိုကြည့်ပါအောင် base တွေညှိရတယ်နော်ဒီမှာ full marks ကသူဘယ်လောက်ပေးထားလဲအဲ့ဒီပေးထားတဲ့အမှတ်မှာသူဘယ်လောက်ရလဲတရားမှာဆိုဘယ်လောက်လဲပြန်ရှာပြီးတော့မှာတရားဝင်မှာမှာ 40% အတွက်ပြန်ရှာဒါမှ 33 ဒါ course work ကို 40% ပေးတာမှာ roll number 1 ဒီ 33% ရတယ်အဲ့ဒီအခြေထွက်လာနော်အဲ့ဒီရှိနားလဲလားมาเลยมาเลยရှင်มาเลยมาเลยရှင်มาเลยครับเสี่ยมามาเลยมาเลยโอ้มาเลยมาเลยครับถ้าก็ final exam โหตะกะเลยถูกคว่ไปลงอย่าทําเนาะดีหาแล้วคุณน่ะโหลบาเวอาชีอ่ะอปอเบ็ดกะ data เนี่ยอาชีอ่ะหานี่เปลี่ยนกูล่ะเวไอ้พี่แล้วมาออกกะตูเจอ correction ลงโหยาได้อ่ําดิฉี่ซะละไอ้พี่แล้วมาตู 60% บอมาบลาวเลยสรเอาเปลี่ยนชาဆိုတော့အရှိတ်ဘက်က course work 40 ရယ်ဒီဘက်က60 ရယ်ပေါင်းလိုက်လို့ရှိရင် 100% ဖြစ်သွားတာပေါ့နော်အဲ့ဒါဇာပေါင်းကန်က next slide မှာလာတယ် next slide အဲဟာလားဇာပေါင်းကန်ပဲ course work ကိုဟိုဥစားရော final exam ကိုနှစ်ခုဒါ university exam assessment ကဒါပဲလုပ်နိုင်တာလေညာတော့အပြင်အတန်းငယ်တွေပေါ့နော်အတန်းကြီးတွေကြတော့ report writing တွေဘာတွေပါလာမှာပေါ့ final year project တွေဘာတွေလုပ်တာ哦အဲအဲ့ဒီဟာပို့ရှုပ်တယ်assessment လောက်ရတာဆိုတော့ဒီဟာတွေရပြီအဲဆိုတော့ဒီမှာသူရဲ့ total အမှတ်တွေတရားပေါ်မှာပြန်ရှာတယ်ပြီးလို့ရှိရင် grade တွေခွဲတယ် grade ကတော့ဒါကျောင်းနေပေါ်မှာမူတည်ပြီးတော့ကွာသွားမှာပေါ့အဲ A+ ဆိုရင်သူဘယ်လောက်ပေးလဲအမှတ်ကို B+ B ဆိုရင်ဘယ်လောက်ပေးလဲ C ဆိုရင်ဘယ်လောက်ပေးလဲပေါ့ဒါကတော့ကျောင်းရဲ့သတ်မှတ်ချက်ပဲနောက်ပြီးလို့ရှိရင်အဲ့ဒီမှာဒီဘက်မှာ statistic ကောက်ထားတာ A+ ဘယ်နှယောက်ရှိလဲဒီဘာသာရမှာအဲ A ကဘယ်နှယောက်ရှိလဲ statisticဒီ percentage ကပ်ပြီเนาะအဲ့ဒါလေးလုပ်ပြီဒီ slide ကအဲ့တော့မှဒီအောက်မှာ achievement တွေတွေ့ပြီအောက်မှာ achievement တွေတွေ့တဲ့အခါကျတော့မှ CO1 achievement တွေ့တယ် CO1 achievement တွေ့လို့ရှိရင်ဘယ်လိုတွေ့ရလဲဆိုတော့ဒီမှာဥပမာ chemical 1သူ့ရဲ့ CO1 achievement တွေ့မယ်ဆိုရင်ဒီ CO1 ကသူဒီဘယ်နှခုညှိထားလဲဆိုတော့ပြန်ကြည့်တယ်ဒီမှာသူကြည့်လို့ရှိရင်ဒီမှာ CO2 CO1 ကဒီမှာတစ်ချက်ညည်တယ်တွေ့လား tutorial 1မှာ CO1 ရှိတယ် now ကြည့်လိုက်တဲ့ခါကျတော့မရှိတော့ဘူးဆိုတော့ तू CO1 မှာ CO1 ကတစ်ခုပဲညည်တယ် तू အမှတ်ဘယ်လောက်ပေးထားလဲဆိုရင် 20 ပေးထားတယ်အဲ့ဒီမှာ तू ဘယ်နှမှတ်ရလဲဆိုရင် 14 မှတ်ရဟုတ်လားအဲ့တော့မှဒီမှာပြန်တွက်တာဒီမှာပြန်တွက်တဲ့ခါကျတော့ဘယ်လိုပြန်တွက်ရလဲဆိုရင်အခုက20မှာ14မှတ်ရတယ်ဒါပေမဲ့အရှိရာ contribution မှာက CO1 အတွက်ကိုကျမတို့ကဘယ်လောက်ခွဲထားကြလဲဆို 5% ခွဲထားတယ်အဲ့တော့ 5 မှာဆိုရင်ဘယ်လောက်လဲဆိုရင်ပြန်တွက်တာ तू อ่ะအဲ့ကြတော့ तू อ่ะ 3.5 ပဲရှိတော့ 3.3 လား 3.5 အဲ့ဒီလောက်ပဲရတာဒါအရှိဘက်က contribution တော့ကတွက်ထားခဲ့တဲ့ဟာအဲ့ဒီတော့ဟာ ਨੇ ပြန်ပြီး base ကိုပြန်ညှိရညှိပြီးတော့မှဒါကိုအမှတ်တရပေါ်မှာပြန်တွက်တယ်တွက်တဲ့အခါမှာပြီးရင် grade ကိုခွဲဒါက CO1 အတွက်တွက်တာဒီတိုင်းမဲ့ CO2 အတွက်တွက်မယ်CO3 CO4 CO5 CO6 ရမလို့ جماعه CO ကိုဘာသာရပ်တစ်ခုကို6ခုနဲ့ပို့ပြီးမရေးပါနဲ့လို့ပြောတာဒီမှာအများရေးထားရင်ဖေးပဲအဲ့ဒါတွက်ပြီးတော့ကမင်းနော်နောက်တစ်ခုဘယ်လိုပြောလဲ
Now next slide ก็ Daria CO 1 2 3 อารมณ์ 6 ခုအတွက်ကို achievement နေတွက်တာတွက်ပြီးတော့မှာ grade တွေနဲ့ခွဲထားတာပေါ့เนาะအဲ့ဒီမှာ A ရဲ့ A minus A plus ကြားတာဟာက CO 1 က 73% CO 2 က 91% เนาะ CO 3 က 73% ဒါတွေတွက်လိုက်တာ Now B နဲ့က ဘယ်လောက် ရတယ် အဲ့ GA ကြတော့ ဒီ PO GA က PO နဲ့အတူတူပဲเนาะ အဲ့ဒါဟာကြီးကြတော့ तू average တွေရှာလိုက်တာ သူရဲ့ achievement ကြတော့ ဟိုဟို CO တွက်တာနဲ့နည်းနည်းကွာ ဘာလို့လဲဆိုတော့ ကျမတို့ analysis လုပ်တဲ့အချိန်မှာ မတူဘူး တစ်ခုနဲ့တစ်ခုကလေ ဒီဟာက GA ကြတော့ ဒီမှာ တစ်ခုတယောက်ချင်းရတဲ့ GA ကို ဟို ရှာပြီးတော့ အရှိတ်ဘက်မှာတော့ ခွဲထားမ block ရှိလေ ပြန်ကြည့်ရတာပေါ့လေ အဲ့ဒီ ခွဲထားမပေါ်မှာ ပြန်တွက်တယ် ပြီးရင်တရားပေါ်မှာ တွက်ပြီး အဲ့ average ကိုယူလာ ဒီ average data တွေကို ပြန်သုံးပါ เนาะ ဒီမှာ ဒီမှာ GA 1 ဆိုရင် 84 လား เนาะ 54 68% နောက်တစ်ခုက 57% အဲ့အဲ့ဒီ data တွေကိုနောက်ကအနာလစ်စ်လုပ်တဲ့အချိန်မှာပြန်သုံးပါမယ် next slide A grade ရတဲ့လူပေါ့နော် အနည်းဆုံး 20% ယူလို့ရှိရင် 20% ဟာ နေုံနေုံ 20% minimum 20% of A နဲ့ အောင်တဲ့လူက 100% ရှိ 100% pass ရှိခဲ့လို့ရှိရင် သူက excellent လို့ကျမတို့ကသတ်မှတ်တယ်နော် 100% pass with minimum 20% A သူက A ရတဲ့လူက 20% ရှိတယ် အဲ့ဒီ 20% ရှိခဲ့လို့ရှိရင်ဒါ 100% အောင်တယ်လို့ယူဆပြီးတော့ excellent လို့ပေးတယ် နောက်တစ်ခုက good က more than 80% pass ဒီ 80% ထက်ပိုပြီးတော့အောင်ထားလို့ရှိရင်ဒါ good ပဲရှိတယ် နောက်ပြီးလို့ရှိရင် 60% ထက်များလို့ရှိရင် fair 40% ထက်နည်းလို့ရှိရင်ဒါ bad ပေါ့နော် ဒါ key performance indicator ဒီဟာတွေနဲ့ကြည့်ပြီးတော့မှ ဒီဘက်မှာ A နဲ့က အရှိတ်ဘက်က ဘာသာမှာ သူ A ရထားတာ 73% ရှိတယ် အဲဆိုတော့ the pass ka 73% fail ka 27% so lo shi yin tu a di ma 80% la ma win tu a 73 le shi le so le jam tu a key performance indicator a nei ne so fair ne be tu a sin de eh naw de khu ja raw di ma ga 90 CO2 aku na ha CO1 ga di ma tu a a nei so A ရတဲ့လူက A ရတဲ့လူက ဒီမှာ ဘယ်လောက် ရှိရမလဲဆို 100% ရှိရမှာ เนาะ 100% ရှိရမှာကို ဟိုက 73 ပဲရှိတဲ့အတွက် မရဘူး 80% လည်းမရှိဘူး ဆို 60% ညားတယ် ဒါကြောင့်မို့လို့ तू က fail ဆိုပြီးတော့သတ်မှတ်တာ Now CO2 ကြတော့ तू က 91% ရှိတယ်ဆိုတော့ 80% ထက်များတယ်ဆိုတဲ့အတွက် तू က good ကိုသတ်မှတ်တယ် ပြီးရင် Now CO3 ကြတော့ အခုနလို fair ပဲရမယ် now CO4 ကတော့ bad မှာဝင်တယ် 9% ပဲရှိတယ် A ကလေ เนาะ A က 9% ပဲရှိတယ် နောက်တစ်ခုက CO6 ဆိုလို့ရှိရင် 64% က A pass က 64% fail က 36% ဆိုတဲ့အတွက် तू က fair ထဲမှာဝင်တယ် ဆိုတော့ဒီဘက်က ကိုထားတဲ့ key performance indicator နဲ့ကြည့်ပြီးတော့သတ်မှတ်တာပေါ့ ဒီဘက်က good to fair တို့ bar တို့ ညာ တို့တွေလေ ဆိုတော့ဒီမှာ KPI ကိုဘယ်လိုထားလဲဆိုတာဒီ data တွေပေါ်မှာတော့ ကိုထားတဲ့ပေါ်မှာမူတည်တယ် အဲ့ဒါလေးနဲ့ကြည့်ပြီးတော့ဆုံးဖြတ်တာပဲ เนาะ ဒါက तू က A ရတဲ့လူက 20% ရှိရတယ် အောင်တဲ့လူကလည်း 100% ဖြစ်ရတယ် ဆိုတော့ဒီမှာ A ရတဲ့လူကတော့မဆိုးပါဘူးရတာ ဒါပေမဲ့ 100% မအောင်ဘူးဖြစ်နေတယ် ဆိုတဲ့အတွက် तू ကဒီမှာ fair တဲ့ဝင်သွားတာပေါ့လေ အဲ့လိုမျိုး เนาะ ကဲ ဒါက CO နဲ့ပတ်သက်လို့ KPI ကိုအသုံးချတာပေါ့ next slide နောက်တစ်ခုက PO PO analysis လုပ်တော့မယ် လုပ်တဲ့အခါကျရင်ဒီမှာကြည့်ခဲ့လို့ရှိရင် အရှိတ်ဘက်က PO तू ကဒီမှာ तू ချိန်ထားတဲ့ PO လေးတွေနဲ့ GA တွေပေါ့နော် तू ရေးတယ်ဒီမှာ
84 to a GA tong khu bae chait da ho GA 1 ga 84 68% 57% tu di ma performance KPI ho tu 60% thai so 60% thai ya kha ja ro tu di ma belo ye ni bi le so yin comments ga di ma student achievement ko tu di ma ye de so chong chi lo shi yin no de performance ga ma so hu bo le GA GA 1 atwa ga 84% ya no now GA 2 atwa ja ro KPI ကိုတော့ achieve ဖြစ်တယ်ဒါပေမဲ့ some student ဆိုတော့ဟို KPI ထက်နည်းနည်းလေးပဲတာ 68% ပဲရှိတယ်အတွက်တချို့ကျောင်းသားတွေအတွက်ကတော့ total အောင်လုပ်ပေးဖို့လိုတယ်ကျောင်းမလို့ problem analysis မှာနည်းနည်းလေးပြဿနာရှိနေပေါ့တိတ်ပြီးတော့ percentage မကောင်းဘူး now GA4 ကျတော့ below KPI KPI ထက်နှိမ့်နေတယ်အဲ့တော့အဲ့ဒီ high ကိုဘယ်လိုလုပ်ကြမလဲပေါ့နော်ဒါကdata CQI ဝင်ရတော့မဲ့ပုံစံပဲ students still lack of effect to investigation ability for fractional fluid flow and fluid flow through packet bag so ဒီဘာသာရမှာ तू आ investigation နဲ့ပတ်သက်လို့ကောင်းညံ့နေတယ် 57% ပဲရှိတယ် KPI နဲ့ကိုနှိမ့်နေတယ်ဆိုတော့ဒါ तू တွေ့တယ်တဲ့ဒါက तू တွေ့ရှိချက်ကို तू ရေးတာ comments too ကဒီမှာ overall analysis အနေနဲ့ကြည့်လို့ရှိရင်တော့ relatively good achievement နဲ့တိတ်တော့မဆိုးဘူးပေါ့လေဒါပေမဲ့ဒီ GA implementation နဲ့ပတ်သက်လို့က comments 1 comments ကသူဘယ်လိုပေးလဲဆို GA 4ကသူက KPI ထက်နှိမ့်နေတယ်ဒါကြောင့်မလို့ had been assessed accordingly with an appropriate degree of emphasis ဒီကောင်ကတော့လိုသေးတယ်ပေါ့သူ KPI ကိုမမီဘူးအဲ့တော့ तू improvement ဘယ်လိုလုပ်မလဲဆိုတော့အောက်မှာစိတ်ရေးတယ်အမှန်တကယ်ကတော့ improvement ကနောက်ထပ် slide တစ်ခုလာတာ so improvement က give more emphasis more exercise on problem analysis ဆိုတော့ problem analysis GA2 အတွက်ကို problem analysis လုပ်တိုက်ဖို့အတွက် exercise တွေဒီပုံလုပ်ခိုင်းရမယ်တဲ့နောက်တစ်ခုက GA4 အတွက်ဆိုလို့ရှိရင်လည်း more exercise and example on investigation ability အဲ့တော့ investigation ability တက်ဖို့အတွက် तू ဘာတွေလုပ်မလဲ तू ရေးတာပေါ့လေဘယ်လိုလုပ်မလဲပေါ့အမှန်တကယ် problem based learning လို့ဘာလို့ပေးရမယ်လို့ဘာလို့ तू ရေးရအောင်နော်ဆိုတော့ तू ဒီရေးထားတဲ့ဥစ္စာတော့တိတ်တော့မကောင်းနော်အမှန်တကယ် detail ကိုရေးရအောင်အဲ again next slide ဒါကအခုနဟာတွေကဒါဟိုဘယ်လိုပြောရမလဲ improvement အတွက်ပါသူတို့ဟိုရေးသွားတာပေါ့နော်ဆိုတော့ဒီမှာ assessment process improvement က reflection assessment လုပ်တဲ့အတွက်ဘာတွေဟိုရလာလဲပေါ့အဲ့ဒါလေးတွေကိုသူဒီမှာရေးပြထားတာဆိုတော့ဒီဘက်က statement လေးတွေပေါ့သူဘာတွေလုပ်ထားတယ်ဘယ်လိုတွေတွေးတယ်နော် reflection နေကဘာတွေရတယ်ဒီမှာသူကတော့ student in general are quite good in performing and delivering the design job if they are coached properly စသဖြင့်ပေါ့ဒါသူဒါတွေးရှိချက်ကလေးတွေရေးထားတာနောက်ပြီးတော့တွေးရှိချက်တွေမကဘူးအပေါ်ကတွေးရှိချက်အောက်က review လုပ်ထားတဲ့ဟာရေးတာဒီသူရတဲ့ data တွေပေါ်မှာမူတည်ပြီးတော့ပေါ့နော်အဲ့ဒါကြီးဒီဟာကြီးလိုတယ်နောက်တစ်ခု next slideဒါကအခုနဟာလေ subject တိုင်းလောက်ရမှာเนาะ lecturer အတိုင်းဟာကိုသင်တဲ့ဘာသာတစ်ခုရှိရင်တစ်ခုနှစ်ခုရှိရင်နှစ်ခုသုံးခုရှိရင်သုံးခုအဲ့ဒီဘာသာတိုင်းအတွက်ကိုအခုန calculation တွေအကုန်ရှိရမယ် planning ရှိရမယ် data collection ရှိရမယ် preparation နဲ့ရတဲ့ calculation တွေရှိရမယ်အခုနလို criteria တွေ improve လုပ်ထားတာတွေအကုန်ရှိရမယ်အဲ့ဒီဟာတွေပြီးမှအဲ့ဒီအခုပေါ်နေတဲ့ slide ကအဲ့ဒါအားလုံးဇာပေါင်းခံမယ် PO တွေဒီဘက်ကဟာတွေက course တွေ course code ပါမယ် course title တွေပါမယ်ဆိုတော့ဒီ PO achievement တွေကိုတွက်တဲ့အချိန်မှာဘာဖြစ်ရမလဲဆိုရင် batch တူရမယ် batch တူရမယ်ဒါဆိုចောင်းသားတူဖို့လိုတယ်ចောင်းသားဒီចောင်းသားက first year ဝင်လာလိုက်တာ second year third year fourth year fifth year final now so final year project ပြီးတဲ့အထိအဲ့ဒီအခုန calculation အကုန်ရှိရအဲ့ဒီရထားတဲ့အဲသူတို့အဲ့မှာတော့ဘာသာရလိုက်ကိုကျမတို့က PO achievement နေရှာတယ်လေ
อะคุณน่ะบาตาဆိုရင် PO achievement က PO อ่ะ तू 4ခုချိန်ထားတယ်ဆိုတော့ तू မှာ4မျိုးရှိမှာပေါ့အဲနောက်တချို့ဘာသာဆိုရင်5ခုချိန်ထားရင်လည်း5ခုရှိမှာပေါ့အဲ့ဒီဟာတွေကိုကိုယ့်ဘာသာရအလိုက်ဒီမှာချိန်ထားတဲ့ PO တွေမှာ achievement တွေရေးထည့်ရဆိုတဲ့အတွက်ចောင်းသားဟာ test to go လို့ဆိုတော့ first year to final အဲ့ဒီចောင်းသားတယောက်ထည့်ဖြစ်ရ post outcome ကြတော့ចောင်းသား to go မလို့ cohort ဟိုចောင်းသားနဲ့လုပ်လို့ရတယ်မှာ first semester မှာဒီကျောင်းသားကိုသင်လိုက်တယ်ကျမတို့အခုနလိုဟိုဘာခေါ်လဲ assessment တွေလုပ်တယ် analysis တွေလုပ်တယ်အဲအဲ့ဒီလုပ်လို့ရတဲ့ data တွေကိုကြည့်ပြီးတော့မှအကွာကို CQN ဝင်တယ်အဲ CQN ဝင်တဲ့အခါမှာဘာလုပ်မလဲ second semester ကျရင်အဲ့ဒီ CQN ဝင်ထားတာနဲ့ပြောင်းတင်တယ်အဲပြောင်းတင်ပြီးတော့ second semester ပြီးသွားလို့ရှိရင်ရတဲ့အမှတ်တွေပေါ်ကိုမူတည်ပြီးတော့မှအဲကိုလိုချင်တဲ့ target ပြရလားမရလားကြည့်ရဲပြန်ပြီး analysis လုပ်တယ်ရလို့ရှိရင်ဒါဒီ method ကโอเคဒါကိုဒါနဲ့ဆက်သွားမယ်မရဘူးဆိုရင်နောက် semester နောက်ကျောင်းသားတယောက်ကိုဒါထပ်ပြီးတော့ပြောင်းပြီးတင်မယ်အဲ့လိုသွားလို့ရတယ်အဲ့ဒါကျတော့ CO achievement တွေတွေ့တဲ့အခါက CO analysis လုပ်တာကကျောင်းသားပြူစရာမလိုဘူး first year ကျောင်းသားနည်းသင်ကြည့်လိုက်တယ်အဲ့သူမရဘူးဆို second year နောက်ထပ် next batch second batch မှာတက်လာတဲ့ကျောင်းသားကိုတင်မယ်အပြီးရင်အဲ့ second batch မှာတက်လာတဲ့ကျောင်းသားနဲ့မရသေးဘူးဆို third batch မှာတက်လာတဲ့ကျောင်းသားတယ်မကွာမှာ first year တင်နေဆိုပါဆို first year ဘာသာကိုတင်နေလဲဆိုရင်ပထမ first year ကျောင်းသားကိုတင်လိုက်တယ် first semester မှာတင်လိုက်တယ်ကိုလိုချင်တာမရသေးဘူးဆိုရင် second batch မှာလာတဲ့ first year ကျောင်းသားကိုကျမတို့ကပြောင်းတင်တယ်အဲ့လိုသွားတာဆိုတော့ကျောင်းသားတူစရာမလိုဘူး post outcome achievement ကိုတွက်တာဒီဒါမဲ့ PO achievement ကိုတွက်တာကတော့ same batch ဖြစ်အောင်အဲ့ဒါအရန်ကိုအရေးကြီးတယ်ဘာလို့ဆိုတော့ဒီကျောင်းသားတူလေးရဲ့ performance တွေကိုကျမတို့ကဒီမှာနောက်ဆုံးပိတ်တွက်တာเนาะအဲ့တော့ဒီမှာ first year တုန်းကသူသင်ခဲ့တဲ့ဘာသာတွေပါမယ် second year မှာသင်ခဲ့တဲ့ဘာသာတွေပါမယ် third year မှာဒီကျောင်းသားသင်ခဲ့တဲ့ဘာသာတွေပါမယ်အဲ့ဒီဟာတွေရဲ့ achievement တွေအကုန်လုံးကိုဒီမှာစုရေးပြီးတော့မှအဲ့ဒီ PO1 အတွက် average ရတဲ့ PO2 အတွက် average ရတယ်အဲ့တော့မှ PO ရဲ့ achievement တွေရတယ်เนาะအဲ့ဒီ PO achievement တွေရတော့မှPO achievement นี่だもう PO achievement นี่ measurable မဟုတ်ဘူး CO ကနေပြီးတော့ جماعه PO တွေ့ယူရတာပြီးတော့มา PO ကနေပြီးတော့มา PO ကိုွားมาအခုဒါ next slide အဲ့ဆိုဒီမှာ PO achievement นี่ရပြီနောက်ဒီဟာ GA or PO ဒါက12ချက် EAC ကနေချပေးထားတာအဲ့တော့ဒီဘက်မှာဒီဘက်မှာရေးရတာကိုယ့်ဟာကိုရေးကြပါဒီအချက်တွေပါအောင်ရေးပေါ့เนาะသူက engineering knowledge နဲ့ပတ်သက်တာလိုချင်တယ်problem analysis and patta da lo chin ne design development of solution da ri ne patta da lo chin ne chang da ri ya di ye chin ni shi ya me lo tat pat lai da a da ri ko ko wa ye pi yin a ri akhu na po achievement ni ko a tong cha pi lo di ma po ri ko jama lo pyan twet ma ko ye a shi bet tong ha po ne link lout tha de table shi ba le po tong ha po di jama lo wa technical competence ပေါ်မှာမူတည်ပြီးတော့တစ်ချက်ရေးတယ် communication နဲ့ team lead team work တို့ဘာလို့ပေါ်မှာတစ်ချက်မူတည်ပြီးရေးတယ်အဲ lifelong learning နဲ့နောက်တစ်ခုကပါအာ lifelong learning နဲ့ ethics ပေါ်မှာမူတည်ပြီးတော့ရေးတယ်သုံးချက်ရေးတယ်အဲ့ဒီသုံးချက်ကဒီဘက်က PO တွေနဲ့ဘယ်လို link လုပ်တာလဲဆိုဒီမှာ PO PO1 ဒီ PO 1 to 5နဲ့ link လုပ်လို့ရတယ် now PO2 ဒီ PO9 to 9 10 12เนาะနောက်တစ်ခါ PO3 ဒီမှာ6 7 8နောက်တစ်ခါ11အဲဒီဟာနဲ့ link လုပ်လို့ရတယ်ဆိုတော့ဒီမှာကျမတို့က PO average တွေအတိပြီးသားအောက်မှာရေးထားတယ်အဲ့တော့ PO1 ရဲ့တန်ဖိုးကိုတွက်မယ်ဆိုရင်သူ PO ဘယ်နှခုနဲ့ link လုပ်ထားလဲဆိုရင် 1 2 3 4 5 5ခုနဲ့ link လုပ်ထားတယ်ဆိုတော့5ခုနဲ့ link လုပ်ထားတော့ဒီဘက်မှာ तू link လုပ်လို့ရတဲ့ဟာကဘာတွေဖြစ်ကုန်မလဲအောင်ဆက်လိုက်ကြပါဘုရားတော့နေလို့ရပါဘူးအဲ့အဲ့ဒီမှာ5ခုဆိုတော့ဒီမှာ तू link လောက်လို့ရတာ5ခု5ခုကိုဘာလို့ရမလဲဆိုရင် PO1 PO1 ရဲ့ average က70ဘလောက်လဲ70ဘလောက်လဲမသိဘူးအဲ့လောက်ရှိတယ်71.5 PO2 ကလည်းအောက်မှာရှိတယ်အဲ့တော့ तू 5အထိရှိတဲ့ percentage တွေကိုပေါင်းပြီး average ရလိုက်တာဟာဒီထားတယ် 81.2 လားpercentage ရတယ် now PO2 အတွက်ကလည်းဒီတိုင်းပဲ तू link လုပ်လို့ရတဲ့
PO တွေကိုပေါင်းပြီး average ရတယ်အဲ PO 3ရလဲဒီတိုင်းပဲ average ရတဲ့အခါမှာဒီမှာဘာတွေ့နေလဲတွေ့လားဒီအပေါ်က PO 1ကတော့80ကျော်တယ်ဆိုတဲ့အတွက် okay ဒါ pass ပဲဒါလည်းအဲ့ဒီဟာနည်းနေတော့တော်တော်ကိုဆိုးနေပြီเนาะ curriculum ဖြစ်ဖြစ်ဒါမှမဟုတ် teaching learning delivery method ဖြစ်ဖြစ်တော့ပြောင်းရတော့မယ်ဘာလို့လဲဆိုတော့ PO 1က technical competency ပေါ်မှာမူတည်ပြီးရေးထားတာဆိုတော့ကျမတို့သင်တဲ့အပေါ်မှာမူတည်တယ်အများကြီးအဲ့တော့သင်တဲ့အပေါ်မှာမူတည်ပြီးရေးတာဖြစ်တဲ့အတွက်များသောအားဖြင့်အတန်းထဲမှာ classroom ထဲမှာသင်တဲ့ဘာသာတွေဒီဘက်က PO 1 to 5နဲ့ပဲ link လုပ်လို့ရတာများတယ်အနောက်ဘက်ကဟာတွေနဲ့ကတိတ်ပြီးချိတ်လို့မရအောင်အနောက်ဘက်ကဟာတွေနဲ့ချိတ်လို့ရတာက communication တို့ management တို့ teamwork တို့အဲ lifelong learning တို့ဆိုတာတွေကဘယ်ပေါ်မှာမူတည်လဲဆိုရင် integrated design projectindustrial training final year project အဲ့ဓာတွေလုံးမှာအဲ့ဒီ PO တွေနဲ့အဲ့ဒီဘာသာတွေကမှချိတ်လို့ရတာအဲ့တော့ PO 1နဲ့ PO 2နဲ့3ဒီ fail ဖြစ်တာကျမတို့ခွင့်လွှတ်လို့ရတာဒါသူចောင်းသားအောင်တဲ့အထိဟာအဲ့ဓာတွေကတိတ်ပြီးမကောင်းနိုင်ဒါမဲ့အဲ့ဓာတွေတက်အောင်တော့လုံးလို့မရဘူးလားဆိုတော့ရတယ်ဒါလုံးလေအခုနဒီfinal year project လုပ်မယ် integrated design project လုပ်မယ်အဲနောက်တစ်ခုကအဲ project design project ကိုညများလုပ်ခိုင်း industrial training နေစင်ခိုင်းအဲ့ဒါဆိုရင်အနောက်ဘက်က PO နဲ့ link လို့ရတဲ့ဟော်တွေညလာလိမ့်မယ်အဲ့ဒါဆိုရင်အဲ့ဒီ percentage တွေ PO 2တို့3တို့ percentage တွေတက်လာလိမ့်မယ်ဒါကြောင့်မလို့ကျမတို့ကဟို IED ကကျမတို့ training လာပေးတော့မှသူက stone ကုန်းလုပ်ပါလေ keystone cornerstone capstone ဆိုပြီးတော့အမှန်တကယ် capstone ဒီ final year project ကိုပြောတာအခီးကရှားထဲမှာ integrated design project ပေါ့နော်အကော corner ခီးလေးကတော့အတိုင်းငယ်လုံးမှာလုပ်ရတာလေးဆိုတော့အဲ့တော့ကျမတို့ဆိုရင်အခုဘယ်အတိုင်းမှာစလုပ်ခိုင်းလဲဆို4 year မှာစပြီးတော့ကျမတို့က design project တွေဝင်နေပြီ4 year 3 year final 3ခုလုပ်လိုက်လို့ရှိရင်အဲ့ဒီအနောက်ဘက်က PO တွေ percentage တွေတက်လာတယ်အဲ့ဒီ3ခုပဲအဲ့ဒီ percentage ကိုတက်အောင်လုပ်နိုင်တယ်ကျမတို့ဒီစတင်နေတဲ့သင်တန်းကာလမှာเนาะဟိုနောက်ပိုင်း PO 2 3တက်ဖို့ကတော့အမှန်တကယ်ကတော့သူတို့အောင်ပြီးတော့ဟိုအလုပ်ဖွင့်ဝင်လို့9နှစ်တို့ဘာလို့ရောက်တဲ့အချိန်ကျမှအဲကျမတို့ကဒီဟာတွေဒီဟာတွေကနေ interact survey တွေလုပ်ပြီးတော့မအားရ data တွေနဲ့ဒီဘက်ကဟာကိုပြန်တက်အောင်လုပ်လို့ရတယ်အဲ့ဒါကသူတို့ graduate ဖြစ်တဲ့အထိပဲကျမတို့ကလုပ်ပေးနိုင်တဲ့လုပ်ပေးနိုင်တဲ့အဲဒီPO အခုနောက်ပိုင်းနေရတော့6 7 8 9 10 11 12အထိရတော့တိတ်ပြီးတော့ကောက်မှာမဟုတ်ဘူးเนาะကျမတို့ကခုနလို design project တွေ၃ခုလောက်လုပ်နိုင်မှအဲ့ဒါလေးကနည်းနည်းလှလပပလေး data တက်လာနိုင်ပေါ့ technical competency နဲ့ပတ်သက်တဲ့ PO 1ကတော့ကောက်ကိုပေါင်းတယ်အဲ့ဒါကတော့သင်နေတဲ့လက်ရှိဆရာတွေဆရာမတွေပေါ်မှာတာဝန်အကြီးဆုံးပဲအဲ့ဒါကြောင့်မလို့တို့က integrated design project ကို final year project ကိုလုပ်ပါနဲ့ဒီ accreditation manual မှာလည်း integrated design project နဲ့ final year project ကမလုပ်မနေရဆိုပြီးတော့မှထည့်ထားတာမျိုးလို့ရှိတယ်เนาะအမှန်တကယ်ကတော့အဲ့ project တွေများများလုပ်လေ PO 2နဲ့3နဲ့က percentage တက်ဖို့ညမွေရတော့မတက်ဘူးသိပြီဒီမှာလည်းအခု result ကိုကြည့်လိုက်ရင်ဒါ chemical တစ်ဌာနလုံးက result ဒီအကုန်ဝင်သွားတာလေအဲ့ဒီမှာ technical competency ကတော့ okay တာပဲဒါမဲ့PO 2နဲ့3မှာမကောင်းဘူးလေဆိုတော့ဒါကတော့ခုနလိုဒီဟာ improve ဖြစ်ဖို့အတွက်ဆိုရင်ဘာလုပ်ရမလဲ project တွေများများလုပ်ခိုင်းလို့ရှိတယ်။ Okay အဲ့လောက်ထိကိုနားလည်ပါသလား။အားနားလည်ပါလေ။ဟုတ်ရှင်။ဆမိုင်းဒီခုလောက်ပြန်လာ။နားလည်ပါရှင်။ Okay ဆမိုင်းခုဟိုပြီးခဲ့တဲ့ဟိုဟာတော့ကျွန်တော်တို့ဟိုပြောတော့ပါတယ်။ဆမိုင်းကျွန်တော်တို့ပြောတော့ဒီဟိုမှာဒီ KPI နဲ့ achievement တွေ့တဲ့အချိန်မှာဒီဆမိုင်း။ဟုတ်။ KPI achievement တွေ့တဲ့အချိန်မှာ KPI percentage တွေကိုသတ်မှတ်တာရှိတယ်။မရှိဘူး။ percentage ဟိုလေကျမတို့ကအောင်မှတ်ကိုတော့50လောက်သတ်မှတ်ကြတယ်မလား။ဟုတ်ကဲ့ဆရာ။ဟုတ်ကဲ့ဆရာ။ဆိုတဲ့အခါကျတော့ 50% လောက်အောင်မှတ်ဆိုရင်တော့အဲ့ဒီအောင်မှတ်တဲ့တော့များတာလေးတော့ထားပါဘောနော်။ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီဘယ်လောက်ထားရမယ်လို့တော့သတ်မှတ်ချက်မရှိပါဘူးဟုတ်ကဲ့ခင်ဗျအဲ့ဒီပြန်သတ်မှတ်ချက်တဲ့ percent လေးသိချင်တယ်ပေါ့အဲ့အဲ့ဒါမျိုးတော့မရှိဘူးဒါပေမဲ့တိတ်အများကြီးတော့လည်းမထားနဲ့ပေါ့နော်ဟ
โอเคครับโหไล่มามีดาแล้วขึ้นไหนมาบ่นี่โอเคครับโอเคครับ65 to 70 round to สุดๆเนาะไม่ซูบ่าวอ๋อโอเคครับโอเคตําแหน่งเฉยๆไม่ใช่หรอโอเคครับครับเจื้อตมาครับครับโอเคแล้วสุดรอบเสร็จตัวเนาะถ้าก็มิชชั่นเนี่ย PO เนี่ยเฉยตาตะแกโลโพยท่าได้มิชชั่นเนี่ย PO เนี่ยแหละอินไลน์ဖြစ်ဖို့တော့လိုပြီးတယ်เนาะเฉยလို့ရမှာဖြစ်မှာအဲ့တော့ဒီမှာ PO တွေထွက်လာပြီဆိုတဲ့အခါကျတော့မှဒီ mission 1က PO 1နဲ့ချိန်တဲ့2နဲ့ချိန်တဲ့ရှားတဲ့နေ့ကတော့ခုနတိုင်းပါပဲ PO percentage တွက်တဲ့အတိုင်းပဲတွက်တာဒီမှာလဲ data ပေါ်နေတာပဲအဲဒီမှာ mission 1နဲ့တွက်ကတော့ကောင်းတယ်2 3 4တွက်ကတော့မကောင်းဘူးပေါ့ဆိုတော့ဒီဟာ project တွေများများလုပ်ပဲဆိုတော့အဖြစ်ပေါ်နေတာပေါ့လေနော်ဟော Okay next step ဒါက assessment process မှာ documentation ကနောက်ဆုံးအဆင့်ပဲအဲတော့ documentation က record လုပ်တာအရင်အရေးကြီးပါတယ်အဲ့ဒီမှာ course file course file ဆိုတော့နားမလည်ကြဘူးကျွန်မလိုက်ပြီးတော့စစ်ကြည့်ရဲကိုလိုက်ကြည့်ရဲပေါ့နော် accreditation တွားလို့ရှိရင်သူတို့လုတ်ထားတာတွေတော့ရှိတယ်ဒါပေမဲ့ course file ကိုမပြနိုင်ဘူးသူကတော့တကွဲတပြားစီပဲတပြားမရှိဘူးလားဆိုတော့မှဟိုဟိုဖိုင်ဆွဲထုတ်ဒီဖိုင်ဆွဲထုတ်အမှန်တကယ်ဘာသာရပ်တစ်ခုမှာ course file တစ်ခုရှိဖို့ရှိရတယ်။ဘာသာ30ရှိရင် course file အခု30ရှိရတယ်။အဲဒီ lecturer တိုင်းလက်ထဲမှာ course file တစ်ခုကိုသင်တဲ့ဘာသာအတွက် course file တစ်ခုစီရှိရမယ်။ကိုနှစ်ဘာသာသင်ရင်ကိုစီမှာ course file နှစ်ခုရှိရမယ်။သုံးဘာသာသင်ရင်သုံးခုရှိရမယ်။ဒီအရာကို analysis လုပ်တဲ့ data တွေက course file ထဲမှာအများအားရှိနေရတာ။အဲ့တော့ course file မှာဘာတွေပါမလဲဆိုအားလုံး14ချက်ရှိတယ်။ cover page ပါရမယ်။ table of contents ပါရမယ်။ curriculum ပါရမယ်။curriculum ဆိုတော့ကိုယ်တင်တဲ့ဘာသာရဲ့ curriculum ပဲဖြစ်တစ်ခုလုံးအတွက် curriculum ပဲဖြစ်ပါရမယ်။ Now syllabus တွေ syllabus ကတော့ကိုယ်တင်တဲ့ဘာသာရဲ့ syllabus ပေါ့ဒီ course content ပေါ့နော်။ပြီးရင် COPO mapping ပါရမယ်နော်။နောက်တစ်ခု next slide ပြီးရင်ဘယ် lecturer ဘယ်သူလဲပါရမယ်။နောက်တစ်ခုက teaching strategy ဘယ်လိုနည်းနဲ့သင်ပါလဲ။ဒါတွေပါရမယ်။ဒီဘက်ဘေးမှာအကုန်ရေးပေးထားပါတယ် expression တွေအကုန်ပါတယ်နော်အဲ့တော့ဒီ course work တွေ course work ဆိုတာမှ tutorial လောက်တာတွေ assignment လောက်တာတွေ project လောက်တာတွေစသဖြင့်ပေါ့ quiz မေးတာတွေအဲ့ဒီဟာတွေဒါ course work မှာဒါတွေလောက်ထားတာတွေအဲ့အဲ့ဒါတွေအကုန်လုံးဟို record တွေရှိရမယ်အဲ့ course file ထဲမှာ copy ဆွဲပြီးတော့ထည့်ထားတာပဲဖြစ်ဖြစ်ပါမယ်ပေါ့နောက်တစ်ခုက final exam final exam ကဒီ final exam မှာမေးထားတဲ့မေးခွန်းတွေပြီးရင်သူ့ရဲ့ marking scheme တွေ idea တွေ answer paper တွေချစ်ထားတာဒီ answer paper script ဒီ answer paper script ကလည်းအကုန်လုံးတော့ပြစရာမလိုဘူး तू ကတော်တဲ့ចောင်းသားရယ် moderate ចောင်းသားရယ်ညံ့တဲ့ចောင်းသားရယ်၃ခုအဲ့ဒီ၃ခုရယ် answer paper correction လုပ်ထားတဲ့ copy အဲ့ဒီမှာတွဲထားတာ course file ထဲမှာနောက်ပြီးတော့ assessment form for final exam and course work ဒါ assessment ဘာတွေလုပ်ထားတယ်ဘယ်လိုလုပ်ထားလဲအဲ့အရာတွေအကုန်ပါရမယ် analysis လုပ်ထားတာတွေပါရမယ် feedback တွေဘယ်လိုပေးထားလဲตัวจะชัวร์ซาร์เวย์တော့လုပ်တယ်ဒါပေမဲ့ feedback မပေးဘူးចောင်းသားကိုအဲအဲ့ဒါမျိုးတွေမဖြစ်ရဘူးပေါ့เนาะចောင်းသားကိုအသိပေးရမယ်အဲသူတို့ဘယ်လိုအသိပေးထားလဲအဲအဲ့ဒါတွေအကုန်လုံး record ချရမယ်နောက် continuous improvement ကိုဘာသာရအတွက်ကို CQI ဘယ်လိုဝင်ထားလဲအဲအဲ့ဒါတွေအကုန်ရှိရမယ်ပြီး additional information ဆိုတာဒီဟာတွေအပြင်ဒီအချက်73ချက်အပြင်ကိုနောက်ထပ်ဘာကိုလုပ်ထားတာရှိသေးလဲအဲရှိတဲ့ဟာကိုဒီမှာတွဲထားလို့ရတယ်ဆိုတော့ဒီ file က course file တွေကဒီမှာထင်တယ်အဲတချို့အကြောင်းတွေကစာအုပ်ကိုအသေးချုပ်ပြတာ course file ကစာအုပ်အသေးချုပ်ပြလို့မရဘူးကျွန်တော်က course file ပြပါဆိုစာအုပ်အသေးချုပ်ထားတာကြီးမလို့ချင်းဘူးဒီဟာအများအားပြောင်းနေမှာ semester wise ပြောင်းရင်ပြောင်းမပြောင်းရင် annually ပြောင်းမှာဒီဆရာ lecturer တယောက်ကဒါသူအများအားလုံနေရမှာဆိုတော့သူ့မှာဥမာ box file လို့ဟာမျိုးနဲ့ချုပ်လို့ထုတ်လို့လွယ်တဲ့ဟာမျိုးနဲ့ဒါဘယ်နှစ်ခုနှစ်ကလုပ်ထားတာဒါ semester ဘယ်လောက်ကလုပ်တာ semester ဘယ်လောက်ကလုပ်တာသူ့မှာဒီ record တွေကဒီfile ထဲမှာအကုန်လုံးရှိနေရမှာဆိုတော့ course file ပေးလိုက်ပါဆိုရင် evaluator အနေနဲ့ကျမသာ evaluator ဆိုရင်တော့ course file အရင်တောင်းပါမယ်အဲ့ဒါကြည့်လိုက်ရင်ပြဿနာရှိနေပြီဒီဘယ်လောက်လောက်ထားလဲဆိုတာအဖြေပုံလေးဒီဆရာမဘယ်လောက်လောက်ထားလဲဆိုတာအကုန်ပေါ်ပြီးသားဒီထဲမှာအကုန်ပါ data တွေတောင်းတဲ့ဒါပေမဲ့ကျမ convener အနေနဲ့ပဲလိုက်တာဆိုတော့ညာတော့အဖြစ်တောင်းရင်မပေးနိုင်ကြဘူးပေးတဲ့ course file ကလည်း course file မဟုတ်ဘူးဆိုတော့အဲ့ဒါကိုသတိထားပါနိုင်ငံခြားသားလာစေရင်အဲ့ဒါပြဿနာအကြီးကြီးပဲ။ Okay, နောက်တစ်ချက်
ဟာတာက integrated design project ရှိရဟာအဲ့ဒီမှာအရှိကမှာ course information for the ဥစားလေးရဆိုတော့ဒီမှာ course ဖောက်ပါမယ်ဒီမှာ course and topics နာမည်ပါမယ် synopsis ပါမယ်အဲနောက်ပြီးလို့ရှိရင်ဒီ course ကိုကြိုင်မဲ့ဆရာကြီးဆရာမကြီးပါမယ်သူ့ရဲ့ဘွဲ့တွေပါကြီးလည်းပါပါတယ်နောက်ပြီးတော့သူက second tri semester သင်ပါလား dual semester သင်ပါလားအဲ credit value ကဘယ်လောက်ရှိတာလဲနောက် prerequisite လောက်တဲ့ဘာသာရပ်တွေရှိသလားအမမလို့ရှိရင်လည်းသူဒီဘာသာရပ်လုပ်ဖို့အတွက် credit ဘယ်လောက်လိုသလဲအဲဒါတွေအကုန်ပေးရမယ်အပြီးကြလို့ရှိရင် course learning outcome integrated design project နဲ့ပတ်သက်လို့ course learning outcome ဒီမှာသူ၅ချက်ရေးပြထားတယ်ပြီးရအဲ့ဒါနဲ့ချိန်ထားတဲ့ domain taxonomy domain တွေဒီမှာပေးထားတယ် cognitive level က level 6အထိသူသင်မယ်တဲ့ဟောနောက်တစ်ခုက effective domain 3နဲ့3လောက်ထိသူသင်မယ်အဲ psychomotor domain ဆိုရင် 4 ထိတူတင်မယ်အဲ affective domain 2-1 ဒီက CO နဲ့ဒီဘက်က domain level နဲ့သူဘယ်လောက်ထိကျောင်းသားကို level ဘယ်လောက်ထိသင်ပေးမှာလဲဆိုတာသူအကုန်ဒီမှာ mapping လုပ်ပေးထားတယ် next slide ဒါကအဲ CO နဲ့နောက်တစ်ခုကအခုက PO နဲ့ mapping အခုက PO မပါသေးဘူးအခုက CO PO အခုက CO နဲ့ course outcome နဲ့ domain နဲ့cognitive the educational domain သုံးခုနဲ့ချိန်ထားတာပဲရှိသေးတယ်အခုကြတော့မှာ CO နဲ့ PO နဲ့ link လုပ်ထားတယ် mapping လုပ်တာပြီးရင် course outcome 1ကို teaching method ကဘာနဲ့သွားမှာလဲဒါဆိုသူက lecture ပေးမယ် practical လုပ်မယ် assessment ကဘယ်လိုလုပ်မှာလဲဆို assignment ပေးမယ် tutorial လုပ်မယ်စသဖြင့်ပေါ့ဒီမှာသူလုပ်မဲ့ teaching assessment လုပ်တဲ့ method တွေကအကုန်လုံးဒီမှာ express လုပ်ပြထားတယ်အပိနောက်အောက်ကတော့သူတို့အခုတော့ဘောက်ကလေးတွေကိုသူရှင်းထားတာပါအဲ့ဆိုတော့ဘာလဲဖြစ်ဖြစ်ဒီအခု course information ဆိုတဲ့စာပိုက်ကလေးကအရန်ကိုအရေးကြီးဒါမှမဆုံးသေးဘူးဒီဟာမှာအမှတ်ဘယ်လိုပေးမလဲဆိုတာမပါသေးဘူးအမှန်တကယ်ဒီမှာပြန် report writing ကိုဘယ်နှမှတ်ပေးမလဲ oral presentation ဘယ်လောက်ပေးမလဲစသဖြင့်ဒါရေးထည့်အောင်ပါရေးထည့်ပြီးတော့မှဒီ course information ကိုကျောင်းသားကိုစစခြင်း first period မှာသူ့ကိုပေးရအောင်တင်တဲ့ subject တိုင်းရဲ့ course information ကကျောင်းသားလက်ထက်မှာရှိတာ။ရှိပြီးတော့ကျောင်းသားကိုရှင်းပြထားမှာကျောင်းသားကသူဒီဘာသာရပ်ကိုသူဘယ်လိုလုပ်လို့ရှိရင်သူလိုက်နိုင်မလဲ၊နားလည်မလဲဆိုတော့သူဟာသူ manage လုပ်ရတာတတ်သွားတယ်။ဆိုတော့ဒါဒီ course information ကအရင်ကိုအရေးကြီးတယ်။အဲ့ဒါတင်တဲ့ lecture ခြင်နဲ့ share ရရှာမှာရရဒီ course file ထဲမှာအဲ့ဒါ first page ပဲ။ပြီးတယ်ဖြစ်ရင်အဲ့ဒီဟာတွေကိုကျောင်းသားတွေကိုဝေထားရမယ်။အဲ့ဒါအရင်ကိုအရေးကြီးတယ်ဒါကြောင့်မို့ကျွန်မပုံစံလေးထည့်ပေးထားပါကဲနောက်ဆက်လိုက်ဒါက program structure program structure ကဒီမှာဘာလဲလဲဆိုလို့ရှိရင်ဒီဘက်ကအဲဘယ်ဘက်ချာဟာ course တွေ course code တွေပြီးရင် course description ဆိုတာ course title တွေအဲပြီးခဲ့လို့ရှိရင်သူက title တွေမကောက်ဘူး description ပြောထားတဲ့အတွက် course outcome တွေအကုန်ရေးရ sorry course title တွေပဲပြီးခဲ့လို့ရှိရင်ဒီဘက်က semester တွေအခုကျမတို့က6နှစ်သွားတဲ့အတွက်ဒီမှာ semester ဘယ်နှခုရှိနေ6ခုရှိမှာပေါ့နော်ဟုတ်ပါဘူး12ခုရှိမှာဟမ် 1 2 12ခုရှိမှာဟော12ခုရှိမှာဒါကတော့ just example ဆိုတော့အဲ့တို့စီမှာအဲ့လိုမသွားဘူးလေ၄နည်းပဲဆိုတော့ဒါတော့ပဲရှိရပေါ့၈ခုပဲရှိရပေါ့ဆိုတော့ဒီမှာအဲ၁၂ခုရှိရမယ်အဲ့တော့ဒီဘက်မှာကဒီ6နှစ်လုံးကျမတို့ဆို6နှစ်လုံးမှာသင်တဲ့ဘာသာတွေအကုန်လုံးဒီမှာရေးချရမှာအကုန်ပြီးလို့ရှိရင်အဲ့ဒီဘာသာရပ်တစ်ခုဒီဒီဘက်ကဟိုဘယ် semester ရဲ့ဘယ်အချိန်မှာသင်မှာလဲပေါ့နော်ဒါကသူကဒါ semester 1 semester 2 3 4 5 6 7 8 9 10 11 12ဟုတ်ပါတယ်ဒါကျမတို့ပဲ12ချက်12ခုရှိတယ်အဲ12ခုမှာဒီ first year first semester မှာသင်တဲ့ဘာသာအဲဘယ်နဲ့ချိန်လဲ credit ပြီးရင် second year မှာသင်တဲ့ဘာသာသူ့ဟာသူရေးထည့်သွားရုံနဲ့ပြီးရင်အောက်ဆုံးမှာဘာလာမလဲဆိုရင်ဒီဟာတွေအကုန်ပေါင်းမှာဒီ semester လိုက်သင်ထားတဲ့ credit တွေအကုန်ပေါင်းမယ်ပေါင်းလိုက်ပြီးရင်အောက်ဆုံးလမ်းကြောင်းကနေပြီးတော့ရှိနေတဲ့ data တွေအကုန်ပေါင်းလိုက်လို့ရှိရင်ဒီဘက်မှာအခြေထွက်ပြီး140ဆိုအဲ့ဒါကဒီ accreditation manual ထဲမှာပါတဲ့
minimum level minimum credit SLD credit union เนี่ย ไม่ ได้ไม่ยิ่งขึ้นอ่ะ อะคือ tomorrow accreditation manual มาป่าว135 SLD credit โซบีปะท่าได้อะนี่แท้มามา90 SLD credit ดิ co posting 45 SLD credit ดิหัวบ่ engine general education posting so total 135 that minimum ไอ้เราก็ใช่อ่ะไอ้แท้แล้วมาเลยอ่ะだめมาอ่ะตะอาไม่มาอูดา तू อ่ะ limit ไปท่าราเว้ยဒီတဲ့တအားများရင်လည်းចောင်းသားတွေ overload ចောင်းသားတွေမဟုတ်ဘူးဆရာတွေအတွက်ပါ overload ဖြစ်မယ်ပေါ့เนาะဒါမှမဟုတ်ဆရာတွေ student teacher center နဲ့မသွားတာလည်းဖြစ်နိုင်တာပေါ့ဆိုတော့အဲ့ဒါမျိုးကိုစစ်ဖို့အတွက်ဒီ program structure လို့ဟိုလိုတယ်အဲ့ဒီဟာဖြည့်ပေးရမှာဒီဘက်က prerequisite ကတော့မလိုပါဘူးအမှန်တကယ်တော့ကြိုးပြီးတော့သင်ထားရမယ်ဘာသာတွေပေါ့เนาะဆိုတော့ဒီပုံစံရှိကိုရှိရမယ်အဲဘယ်မှာပါမလဲဆိုရင်ကျမတို့စားရဲမှာဒါပါအောင်ဒါ evaluator တွေဒါကြောက်ကြည့်လိုက်လို့ရှိရင်အဲဒီ principal ဒီအဲသူဟာသူ overload နဲ့ကြိုက်သလားမကြိုက်ဘူးလားဆိုတာချက်ချင်းသိတယ် next slide ဒါကအဲ့ဒီအခုနဆန်းဆန်းပဲဒါပေမဲ့ तू ကပိုအသေးစိတ်တယ် तू က course code ပါမယ် course title ပါမယ်ပြီးရင်အဲ့ဒီ course ရဲ့ course outcome ပါမယ်အများကြီးအဲ့ဒီမှာသူကဘာလောက်တာလဲဆိုရင်ဒီမှာ taxonomy level နဲ့ချိန်တာပြီးရင်အဲ့ဒီမှာ GA တွေနဲ့ချိန်တာ GA နဲ့ CO နဲ့ mapping လုပ်ထားတဲ့ဟာတွေအကုန်ပါအောင်အဲ့ဒါတွေကတော့အရှိတ်က assessment မှာချိန်ထားတာတွေနဲ့တူရပဲတော့မတူရင်အဲ့ဒါသွားပြီအဲဒီမှာလောက်တာတစ်မျိုး assessment မှာချိန်ထားတာတစ်မျိုးဆိုရင်တော့အဲ့ဒါမိတာပဲအဲ့ဒါ evaluator တွေအဲ့ဒါကြီး check လုပ်မှာเนาะဆိုတော့ဒီဟာတွေပါအောင်ဒါ CO နဲ့ GA နဲ့ mapping ဒါဘာသာ30ရှိရင်ဘာသာ30လုံးပေါ့အကုန်ပါအောင် first year to final ပေါ့သင်တဲ့ဘာသာတွေအကုန်လုံးရဲ့ CO တွေပါမယ်ပြီးရင်အဲ့ဒီ CO တွေက GA တွေနဲ့ချိန်တာတွေပါမယ်ကဲ now industrial training assessment မှန်ကောindustrial training တွေကို assessment ဘယ်လိုလုပ်လဲဆိုတာကိုဆရာချွားပြောထားတာကောင်းလုံးကျွန်မထည့်ထားပါတယ်ကျွန်မတို့ကောင်းကောင်းမလုပ်နိုင်သေးဘူးဒီ industrial training assessment တွေကိုဒါတွေဟာဒီဟာတွေထဲမှာသူတို့ကျွန်မတို့က industrial training ကိုတော့အောင်ရှုံးထဲမှာမတက်မှတ်ဘူးမထည့်ထားဘူးเนาะနောက်တစ်ခုက final year project တို့ integrated design project တို့ကို accreditation manual မှာတော့အရှိတ်ဘက်မှာတကယ်ကိုအိုမလုပ်ရင်မပိုင်ကိုမဖြစ်တဲ့အဲဟို minimum requirements တဲမှာတော့ရေးထားတယ်ဒါတွေရှိကိုရှိရမယ်ဆိုပြီးတော့ပါတယ်ဒါမှမရှိရင်ကျမတို့က accreditation လုပ်မပေးဘူးလို့ပြောထားတယ်ဒါပေမဲ့အကြောင်းနေမှာကျမလေ့လာလို့ရတာက industrial training တွေလုပ်တယ်လုပ်ပြီးတော့ပြီးသွားပြီ assessment ကောင်းကောင်းမလုပ်နိုင်ဘူးဒါပြီးလို့ရှိရင် FYP လုပ်တယ် assessment လုပ်ထားတာတွေမကောင်းဘူးဒါပြီးလို့ရှိရင်ဒီ integrated design project တွေလုပ်တယ်assessment လုပ်ထားတာတွေကပုံစံမကျဘူးဆိုတော့ industrial training တို့ industrial training ကိုအရှိတ်ကဘာခေါ်မလဲဒီ industrial training တို့အမှန်တကယ် FYP တို့ integrated design ITP တို့ဒီအဲ့ဓာတွေကိုဘာသာရပ်တစ်ခုအနေနဲ့အောင်ရှုံးသတ်မှတ်ရတဲ့သတ်မှတ်ပေါ့နော် satisfaction or non satisfaction သတ်မှတ်ရတဲ့သတ်မှတ်ပါသတ်မှတ်ပြီးတော့ဘာသာရပ်တစ်ခုအနေနဲ့ထည့်ပြီးတော့ကျမတို့ကကိုယ့်ဘက်မှာPO achievement ကိုတွက်ပါမှာအဲ့ဒီမှာ PO တွေရဲ့ percentage တွေတက်လာလိမ့်မယ်ဒီ industrial training assessment လုပ်ထားတဲ့ data တွေ integrated IDPO assessment လုပ်ထားတဲ့ data တွေခုန FYPO assessment လုပ်ထားတဲ့ data တွေအဲ့ဒါတွေကိုထည့်မှာအခုနောက်ပိုင်း PO ရဲ့5အနောက်ပိုင်း PO တွေ6 7 8 9 10 11အဲ့ဒီအထိ PO တွေရဲ့ percentage တွေတက်ထိုင်တယ်ဒီဟာတွေကိုထည့်မှာမထည့်လို့ရတော့အဲ့ဒီ PO တွေကပြလို့မကောင်းဘူးပေါ့နော်ရုပ်ပြမကောင်းချင်ပါလေအဲ့ဒါကြောင့်မို့လို့ဒီကောင်းနေ assessment လုပ်တာသိဖို့လိုတယ်ဆိုပြီးတော့ကျွန်မကဒါလေးတွေကိုထည့်ပေးထားတာ YT even YT မှာတော့မလုပ်ဘူးကျွန်မသိတယ်ဆိုတော့ဒီမှာအခုလုပ်ဖို့လုပ်ရတော့မှာဘာဖြစ်လို့လဲဆိုတော့သူတို့ကဟွာကိုသွားတော့မှာ MDU က YDU ကသူတို့ကဟိုအဆင့်တက်တော့မှာ international အဆင့်တက်တော့မှာဆိုရင်အဲ့ဒီဟာမလုပ်ထိုင်ကွဲမှာနော်အဲ့တော့ဒီမှာindustrial training assessment ဆိုရင်ဒီမှာ course outcome ကသူခုနှစ်ခုတောင်ရေးပေးထားတယ်အဲ့ဒါတွေဖတ်ကြည့်ပေါ့ပြီးရင် course outcome တစ်ခုစီက
ဒီဘက်က PO နဲ့ချိန်ရမယ်ဒီဒီဒီ course outcome 1 ဒီ PO ဘာနဲ့ချိန်မလဲ2ဒီ PO ဘာနဲ့ချိန်မလဲအဲ့ဒါတွေကတော့ချိန်ကြည့်ကြပါတော့ဒါသူရေးပေးထားတဲ့ဟာလေးကိုကောင်းလို့ကျွန်တော်ထည့်ပေးထားတာ Now next slide အဲ့ဒီမှာဒီမှာ तू ကဒီမှာ assessment လုပ်မယ်ဒီဟာကို assessment လုပ်မယ်ဆိုတဲ့အချိန်ကြရင် तू ကဒီ CO တွေကို तू ပေးထားတယ်ဒီမှာ assessment လုပ်မယ် criteria item ပေါ့နိရတရား assessment လုပ်မယ် item တွေဒီမှာဘာပါလဲဆိုရင် report ရေးခိုင်းမယ် logbook တွေကျမတို့လုပ်ခိုင်းတယ် logbook တွေပေးတယ်ပေါ့နော်ဥပမာစက်ရုံကလူတွေကစစ်ဆေးပြီးတော့ရေးပေးတယ်ပြီးရင် oral presentation လုပ်ခိုင်းတယ်ပြီးရင် industrial supervisor တွေရဲ့ appraisal ဆိုတော့သူတို့စီကို survey form တွေပေးပြီးတော့အမှတ်ပြေပေးခိုင်းတယ်အဲပြီးခဲ့လို့ရှိရင်နောက်တစ်ခုကဒီမှာ CO percentage တွေကျမတို့ဒီမှာတွက်လို့ရတယ်အဲ့တော့ဒီမှာသူအမှတ်တွေခွဲပေးထားတယ်ဒီအမှတ်ကသူခွဲပေးထားတဲ့အတိုင်းခွဲခြင်းခွဲမခွဲခြင်းကိုကြိုက်တဲ့လောက်ခွဲလို့ရတယ်ဒါကျွန်မ example ပေးထားတာ total marks က report နဲ့ logbook က 45% ပေးမယ် oral presentation က 10% ပေးမယ်ဒီမှာ industrial supervision supervisor က 45% ပေးမယ်တဲ့အားလုံးတရားအဲ့တော့ဒီအမှတ်ခွဲထားတဲ့အတိုင်းကိုကျွန်မတို့က report နဲ့ logbook ကိုဒီလောက်ပေးမယ်အဲ့ဒီမှာဒီ CO achievement တွေတွက်ဖို့အတွက်ဒီ CO တွေကိုဘယ်လိုခွဲမလဲပေါ့ဒီအမှတ်တွေအဲ့ဒါလောက်ရမှာ planning လောက်ရမှာပေါ့နော်ဒီအမှတ်45အမှတ်ကို CO1 CO2 CO3 ဒီဒီအားတွေနဲ့ဒီ logbook နဲ့အဝါတွေကဒီ CO ဟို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 ခုနှစ်ခုမှာဘယ်ဟာနဲ့ချိန်လို့ရလဲ link လုပ်လို့ရလဲအဲဒီရတဲ့ဟာကိုအမှတ်ဘယ်လိုဖွဲ့မလဲဆိုတာဟိုဟာကိုလုပ်တော့ next slide ဒီမှာသူကပထမဆုံး item report and logbook တဲ့ဒီဟာအတွက်ကိုဒီမှာသူ category လေးတွေ assessment လုပ်မဲ့ category လေးတွေခွဲတယ်ဒီမှာ industrial training experience ကတစ်ခု presentation of report ကတစ်ခု logbook ကတစ်ခုအဲ့ဒီဟာတွေကိုအမှတ်သူထပ်ပြီးတော့ခွဲပေးတာဆိုတော့ဒီမှာ total maximum marks ကသူကပထမပေးထားတာတွေကို10 10 10တူခွဲပေးတယ်ပြီးရင် CO ကိုဒီဟာဒီ industrial training experience ကသူက CO 1နဲ့2နဲ့သူရေးထားတဲ့ CO ခုနှစ်ခုမှာ1နဲ့2နဲ့ချိတ်လို့ရတယ်တဲ့ link လုပ်လို့ရတယ်ပေါ့နော်အဲဒါကသူကဒီ industrial training experience အတွက် criteria ကိုသူရေးပေးတာဒီ presentation နဲ့ report အတွက်ကိုလည်းသူရေးပေးတယ်ဒီမှာ CO 5 CO 7 CO 5ဆိုတော့ဒီဟာမျိုးတွေရေးပေးတယ်ဒီအမှတ်ခွဲတာတွေကတော့ကိုယ့်ဟာကိုကြိုက်တယ်လို့ခွဲလို့ရပါတယ်နော် Now next slide ပြီးရင် oral presentation အဲ့ဒီအတွက်ကိုကဒီမှာ C ဒီမှာသူ link လောက်ထားတဲ့ CO CO5 နဲ့ပဲသူချိန်တယ်အားလုံးပေါင်းကအဲ presentation skill ဒီမှာသူ criteria နေရာသူပေးထားတယ်နော် question နဲ့ answer ကိုသူဘယ်လိုဖြည့်မလဲပေါ့အဲ့ဒီပုံမှန်ကြည့်ပြီးတော့ဒီမှာ maximum အမှတ်က5မှတ်အပေးထားတယ်အဲ့ဒါတွေနဲ့သူဆုံးဖြတ်ပေါ့အမှတ်တွေနောက်တစ်ခုပြီးလို့ရှိရင် industrial supervisor ကနေလာမဲ့ဟာအဲ့ဒီအတွက်လည်းဘလို criteria အနေနဲ့အမှတ်ပေးမလဲပြီးရင်ပေးမဲ့အမှတ်သူကလည်း 45% အောင်ပေးတာ哦ပြီးလို့ရှင် link လောက်ထားတဲ့ CO ကြီးပေးထားတယ်နောက်တစ်ချက်အဲအခုနဟာကအဲ့ဒါဟိုအနောက် slide တစ်ခု back အဲ့တော့ဒီနည်းနဲ့ industrial training ကို assessment လုပ်လို့ရတယ်ဆိုတော့ဒီမှာဒီကနေပြီးတော့ကျမတို့ကဒီအမှတ်တွေကိုကြည့်ပြီးတော့ CO achievement တွေရှာဖို့နော်အဲ့ CO achievement တွေကနေပြီးတော့မှာ PP သူတို့နဲ့ CO1 နဲ့ဘယ် PO နဲ့ချိန်တယ်လဲ CO2 နဲ့ဘယ် PO နဲ့ချိန်တယ်လဲအဲ့ဒီ CO တွေကနေပြီးတော့ PO achievement တွေပြန်ရှာကြည့်နော်ဆိုတော့ CO နဲ့ PO link ကမပင်လို့လို့ရတယ်အဲ့ဒီ CO achievement တွေကနေပြီးတော့မှာ PO achievement တွေကိုပြန်တွက်ဒါဆို CO ပဲတိုင်းလို့ရတယ်လीPPPPO ကစီဝါနေပြီးတော့မှတစ်ဆင့်တက်ထုတ်ယူရတာ哦เนาะအဲ့ဒီနည်းနဲ့ industrial training assessment ကလုပ်လို့ရပါတယ်တဲ့ဒါဆိုရင်တော်တော်လေးကိုစနစ်ကျသွားတယ်ပေါ့လေเนาะအဲ့တော့ဒီဥစ္စာကိုဥပမာဖြင့်အမှန်ဘယ်လောက်ရလို့ရှိရင်တော့ satisfaction ဖြစ်တယ်မဖြစ်ဘူးဆိုတာလေးကိုတော့ရေးထည့်လို့ရမှာပေါ့เนาะနောက်တစ်ခုကចောင်းသားတယောက်ချင်းအတွက်အခုနစီဝါနေပြီးတော့ PO ကိုချိန်လို့ရတာလို့ဆိုမလေး PO achievement တွေတွက်လို့ရလို့ရှိရင်IPO achievement တွေကိုဟိုမလုပ်လို့ရမယ်အခုက PO average share ထဲမှာထည့်ဆွဲလို့ရတယ်เนาะအဲဆိုရင်
kuna PO 6 ka ni pi lo 12 ti ya tat la le now slide final year project tu a po shout de di ma di ni ti da law so 3 na yi law so 15 minute law de lu de na so nen nen le set pyo ma ma pi yin na pyan CQI ya ro nen nen le ba de pyo ma CQI na pyan thami ho wa so SLD credit jot da law che na so final year project ကိုသူဘလို့ဘလို့ဘလို့ assessment လုပ်မလဲဆိုတော့ရေးပေးထားတယ်အကြည့်အောင် next slide final year project မှာသူကတော့သူဒီအပေါ်ကအချက်ကတော့ကျမတို့နဲ့တော့တိတ်မတိုက်ဘူးသူတို့က tri semester round သွားတာမနောက် 90 credit hour round သုံးနေအီကျမတို့ကျတော့အဲ့လောက်မတုံးနိုင်ဘူးလေအလွန်ဆုံးမှ9နဲ့ 12 credits လောက်ပေးအများဆုံး final year project ကိုထုတ်လုပ်ပါလေ။နောက်ပြီးတော့ရှိရင်လည်း semester က semester final နောက်ဆုံး semester တစ်ခုသုံးမယ်။အရှိတ်က semester ရဲ့နှစ်ပတ်ယူတယ်။ပုံမှန်ကတော့အားလုံးပေါင်း6ပတ်ပေါ့နော်။6ပတ်လောက်သွားတယ်။ဆိုတော့ဒီသူပြောထားတဲ့ဟာနဲ့တော့မပိုက်ဘူး။ဒါကတော့ကိုကျောင်းတဲ့ကိုပဲ။အပေါ်ဘက်ကဟာတော့ now stakeholder involved ကတော့ stakeholder တွေက student ပေါ့။နောက်ဆုံးပါဒီတန်းမှာဒီ final year project မှာပါဝင်ပတ်သက်မဲ့လူကျောင်းသားပါမယ် supervisor ပါမယ် co supervisor ပါမယ်နောက်ဘလို့ရှင် moderator အနေနဲ့ academic staff တချို့ပါမယ်နောက်ဘလို့ရှင် FYD coordinator ဆိုတာပါတယ်သူတို့ဆီမှာတော့ရှိတယ်ပေါ့နော်ဒါ coordinator ဆိုတာ industry ကလာတဲ့လူတွေပေါ့ co supervision လုပ်ဖက်လူနောက်သူတို့က FYD မှာသူတို့က poster တွေလည်းပေးတယ် poster show တွေလည်းပါတယ်ဆိုတော့ဒီမှာကျမတို့ဆီမှာ poster show ကကျမထင်တယ် integrated design project မှာလုပ်တယ်နဲ့တူတယ်ဆိုတော့သူတို့နဲ့တော့နည်းနည်းလွဲနေတယ်ပေါ့အဲ့ဆိုတူတာကိုယူလို့ရပါเนาะဒါပေမဲ့သူ့နီးရအရန်ကောင်းလို့ကျမထည့်ပေးတာ next slide အာဒီမှာဒီ FYP ရဲ့ CO အားလုံး၈ချက်ကဲ CO 1ကစပြီးတော့8အထိကိုသူကညှိနေတာအကုန်လုံးပါလေเนาะ CO sorry CO 1နဲ့ CO 8အထိရေးတယ်အဲ့ဒီ CO1 နဲ့ CO8 ကဒီဘက်ကသူ link လုပ်လို့ရတဲ့ PO ကိုကြည့်ပါအောင်အများကြီးပဲ11 12အထိကိုသွားတာဆိုတော့နောက်ပိုင်းအရှိတ်ဘက်ကရိုးရိုး classroom ထဲမှာသင်တဲ့ဘာသာတွေ link မလုပ်နိုင်တဲ့ PO တွေပါသူက link လုပ်လို့ရတယ်လေဒီမှာ PO8 9 11 12ဒါတွေပါသူ link လုပ်လို့ရတယ်ဆိုတော့ FYP ကို IDP တို့ကဒါတွေ link လုပ်လို့ရတယ်အဲ့တော့ဒါတွေကိုများများလုပ်မှာကျမတို့ကDDD PO achievement တွေတက်မှာပြမို့ရင်တော့ခုနလိုပဲ 20% လောက်ပါလို့ပြနေမှာပဲเนาะဆိုတော့အနည်းဆုံးတော့ကျမထင်တယ် 40% လောက်ထိတော့ရှိသင့်တာပေါ့လေကဲ next slide အဲ့ဒီမှာ assessment လုပ်ဖို့အတွက်သူအမှတ်တရ contribution လုပ်ပေးထားတာပါအဲ့တော့ဒီမှာသူ item assessment item ဘယ်နှခုရှိလဲဆိုရင်အများကြီးပဲ1 2 3 4 5 6ခုနှစ်ခုရှိတယ်အခုနှစ်ခုမှာ poster submission ကိုဖြုတ်မယ်ကျမတို့မှာမရှိဘူးเนาะနောက်တစ်ခုကတို့က long term ကြီးလောက်တာဖြစ်တဲ့အတွက် oral presentation ကလည်းနှစ်ခုသွားတယ် general effort ကလည်းနှစ်ခုသွားတယ်ဆိုတော့အဲ့ဒီဟာလည်းတစ်ခုပဲကျမတို့ကလုပ်မယ်ဒါလို့ဆိုတော့ကျမတို့က term 2တယ်ဆိုတော့ဒီမှာ progress report ဆိုတော့ထည့်တင်တယ်ဒါကတော့ supervise လုပ်တဲ့လူတွေအတွက်ကိုအမှတ်ပေးခိုင်းတာပဲဒီကျောင်းသားကအဲ project လုပ်နေတာတိုးတက်မှုရှိလားမရှိလားဆိုတာကို progress report ကိုရေးရမှာနိပေးရမှာဘာလို့ဆိုတော့ဒီ progress report ကရေးနေတယ်ဘာလို့ဆိုတော့တကယ်လို့ကျမတို့ကအပြင်ဘက်ကနေပြီးတော့ research grant တွေပါရခဲ့လို့ရှိရင်လည်းအရင်တော့ကတော့ကျမတို့ research လုပ်လို့ရှိရင်နိုင်ငံတော်ကထောက်ပံ့တဲ့အခါမှာ progress report က3လတစ်ခါလားမသိဘူး4လတစ်ခါလားမသိဘူးရေးတယ်ဆိုတော့ဒီ report ကတော့ရေးရမှာနော်နောက်တစ်ခုက oral presentation ကတစ်ချိန်ပဲလုပ်မယ် final report ကလည်းတစ်ချိန်ပဲလုပ်မယ်ဆိုရင်ကျမတို့မှာprogress report ရဲ့ oral presentation တစ်ချိန်ရဲ့ general effort တစ်ခုလုပ်မယ် final report တစ်ခုရင်းမယ်အားလုံး၄ခုပဲရှိမှာအဲ့ဒီအတွက်ကိုသူခွဲပေးထားတဲ့အမှတ်တွေကိုကျမတို့ကပြန်ခွဲရမယ် now ဒီ weight တွေလည်း percentage တွေလည်းပြန်ခွဲရမှာပေါ့နော်ကိုက၄ခုပဲလုပ်မှာဟုတ် तू ကဘယ်နှခုလောက်လုပ်မလဲ၈ခုလောက်လုပ်မလားဆိုတော့ तू နဲ့မတူဘူးပေါ့ဒီ link လောက်ထားတဲ့ CO တွေကတော့တူတူပဲမပြောင်းဘူးအဲ့ဒါတွေကိုကိုလုပ်မဲ့ဟို assessmentအတွက်ပဲပြန်ပြီးတော့အမှတ်တွေကိုခွဲယူပေါ့နော်နောက် next slide ဟောဟာဒီမှာ max distribution နဲ့
အရှိဘက်တုန်းက planning လုပ်ခဲ့တူတာအခု plan လုပ်နေတာเนาะအရှိဘက်ကတော့ကျွန်မတက်တုန်းကဘာသာရပ်တစ်ခုကို plan လုပ်ပြတယ်ဆိုတော့အဲ့ဒီ plan လုပ်တဲ့ဟာအတိုင်းပဲဒီမှာလည်းလုပ်တာသူကဒီမှာကဘာပေါ်လာလဲဆိုတော့သူက supervisor ပေးမဲ့အမှတ်ရင် moderator ပေးမဲ့အမှတ်ကလည်းထည့်တယ် moderator ကတော့ဘေးကနေတန်ဖိုးပေးတဲ့ကို supervisor သဘောပေါ့เนาะသူ့ကိုလည်းတချို့နေရာတွေမှာအမှတ်ပေးခိုင်းထားတယ်ပေါ့ fair ဖြစ်အောင်လုပ်တာအဲ့တော့ဒီဟာတွေလည်းဒီမှာလည်းသူကnee 4 6ခုဒါပေမဲ့ကျမတို့က4ခုပဲလုပ်မှာအဲဆိုတော့4ခုအတွက်ကိုပြန်ပြီးတော့ mark distribution point ကိုပြန်ခွဲယူเนาะဒီမှာနောက် CO တွေနဲ့ချိန်တာဒီဟာကလေကျမထင်တယ်ဒီဘက်ကဒီဘယ်လိုပြောရမလဲအနောက်ဘက်မှာဘာ progress report ဆိုလို့ရှိရင်သူရ criteria တွေလာလိမ့်မယ်ဒီ presentation ဆိုလဲသူအမှတ်ပေးရမယ့် criteria တွေလာမယ်ဆိုတော့ကျမတို့က assessment 4ခုလုပ်မယ် assessment 4ခုလုပ်မယ်ဆိုတော့အရှိရအတိုင်းပဲဒီမှာ assignment တစ်ခုလုပ်တယ်နှစ်ခုလုပ်တယ်အဲနောက်ဘလို့ရှိရင်အာဘာခေါ်လဲ test တစ်ခုလောက်လုပ်မယ် exam တစ်ခုလုပ်မယ်အဲ့ဒီပုံစံအတိုင်းပဲ assessment လုပ်မယ်ပုံစံ assessment လုပ်မယ်ဟာတွေကိုအရှိရပုံစံလေးတိုင်းပြန်သွင်းမယ်နောက် progress report အတွက်ကဒါ assessment တစ်ခုမှာပြန် assignment လုပ်တာဟာမျိုးor presentation တွေကတခု general effort တွေကတခု final report တွေကတခုဆို၄ခု၄ခုလုပ်မယ် assessment အဲ့ဒီမှာတခုချင်းကို criteria တွေလာတယ်မဲ့ criteria တွေကိုကျွန်မက question အနေနဲ့ယူဆလိုက်ယူဆလိုက်ပြီးတော့ဒီဘက်က COP ကို linking လုပ်ပြီးတော့မှသူ့ရဲ့အမှတ်တွေဖွဲ့အဲ့ဒါဆိုရင်တော့အလုပ်ဖြစ်တယ်เนาะဆိုတော့အရှိက assessment calculation ကို planning တို့ calculation တို့နားလည်ရင်ဒီကောင်ကိုကိုလိုချင်တဲ့ပုံစံတွင်းလို့ရတယ်So next slide. အဲဒီမှာသူလာပြီးတွေ့လားဒီမှာအမှတ်တွေသူခွဲပေးတယ်အဲနောက်ဘလို့ရှိရင် progress report မှာ criteria တွေသူပေးပြီသိလားအဲဒီမှာဒီမှာအမှတ်တွေပေးခိုင်းတာဆိုတော့ဒီကျမကဒီ criteria တွေကို question တစ်ခုအနေနဲ့တတ်မှတ်လိုက်တာဥပမာဖြင့် progress report ဒီassessment လောက်တဲ့ဟာတခုဥပမာဖြင့် final exam ဆိုပါစို့ final exam မှာ question ကျမတို့က5ခုပေးတယ်ဒီမှာဆိုဘယ်နှခုရှိနေလဲဒီမှာဆိုရင်3ခု5ခု6ခု9ခု10ခု11ခုပုံပုံစာ11ခုဖြစ်နေတယ်အဲပုံစာ11ခုအတွက်ကိုဒီမှာသူ CO ဒီပုံစာအတွက်ကိုဒီ criteria CO ဘာနဲ့ချိန်လဲ PO ဘာနဲ့ချိန်တယ်အဲ့ဒါတွေကိုပြန်ရှာပြီးတော့မှအမှတ်တွေကိုခွဲပေးပြီးတော့မှနောက်ကျောင်းသားတွေကိုတကယ်စစ်ပြီးတော့မှရတဲ့ score တွေနဲ့ပြန်တွက်အဲ့ဒါဆိုโอเคတယ်အဲ့ဒါဆိုရင် CO achievement တို့ PO achievement တို့တွက်လို့ရတယ်စိတ်တော်နည်းနည်းရှင်းရမယ်เนาะဒီဟာအများကြီးတွက်ရမယ်ဆိုတော့ဒီဟာ progress report เนาะ final report ပြီးခဲ့လို့ရှိရင် oral presentation နောက်တစ်ခုကဘာပါလိ၄ခုလေဆိုတော့၄ခုစာတွက်ရမယ်เนาะ၄ခုစာတွက်ရမယ်အဲ့တော့အလုပ်ပေါ်နည်းနည်းရှုပ်မယ်စိတ်ရှည်ရတယ် next slide အရှိရပုံစံဖြစ်အောင်ပြန်သွင်းဒါက oral presentation အတွက်သူ criteria လေးတွေပေးထားတာဒီဟာအမှန်တကယ် criteria 1 ਈ ဒါ question ပဲဒါ2 ਆ လဲ question တစ်ခုပဲအဲ့ဒီ criteria 1 ਈ CO ဘာနဲ့ချိန်လဲ PO ဘာနဲ့ချိန်လဲအဲ့ဒါကိုဒီမှာပေးထားတဲ့အမှတ်တွေကိုဒီမှာကိုကြိုက်တဲ့လောက် distribution လုပ်တယ်အဲ့ဒါဆိုရင်အရှိရပုံစံပြန်ဝင်သွားလိမ့်မယ်နော်ဒီမှာသူက criteria 5 C ရဲ့ CO6 နဲ့ပဲ mapping လုပ်လို့ရပါတယ်တဲ့သူတခါတည်းတောင်ပြောထားသေးတယ် next slide ဒါပဲဒါက general effort အတွက်နော်ဆိုဒီမှာသူအလုံး criteria ကသူက5ခုပေးထားတယ်ဆိုသူကမေးခွန်း5ခုပဲနော်အဲ့ဒီမှာသူရဲ့ CO က2578ဆိုတော့ CO 2578နဲ့ချိန်တဲ့ PO ရှိမယ်အဲ့ဒီမှာ CO နဲ့ PO ကိုဒီရပေးထားတဲ့အမှတ်တွေကို distribution လုပ်လိုက်နော်ခွဲထုတ်လိုက်အဲပြီးတော့မှကျောင်းသားတကယ်ရတဲ့အမှတ်နဲ့ဒီမှာထည့်တွေ့ဆိုရင်အဲ့ဒါဆိုရင် okay တယ် next slide ဒါပဲဒါက final report အတွက်ဒီမှာကတော့အများကြီးပဲပေးရမယ့်အမှတ်တွေ ਆ လीဆိုတော့အဲ့ဒီဟာတိုင်းတုံးသွားရင်တော့ရပါတယ် final report ပြီးရင်တော့our presentation 2 ကတော့ကျမတို့မလုပ်တော့ဘူး presentation ကိုတစ်ခါပဲလုပ်မှာဆိုတော့နှစ်ခါမလုပ်ဘူးပေါ့เนาะ
so the item 4 ခုပဲရှိတယ် assessment လုပ်မှာ progress report ရဲ့ oral presentation ရဲ့အဲ general report general effort ရဲ့အဲနောက်တစ်ခုက final report 4ခုစာပဲလုပ်မှာ next slide အရိယာမှာ CO achievement တွေတွေ့မယ် PO CO achievement နဲ့ PO achievement တွေ့ပြီးတော့ဟို PO တွေအရှိတ်ကဘာသာရပ်တွေ PO တွေမှာပြန်ပေါင်းထည့်အဲ့ဒါဆိုရင်တော့ PO တွေတက်လာတယ် next slideอ่าเนี่ยตัวนะคะตัวเซมิสเตอร์3กว่ารอบลงไทรเซมิสเตอร์รอบลงเลยสออะยาจีเนาะชั้นเราอ่ะไม่หลบป่าวเซมิสเตอร์ตะคู่ตาตานี้เนี่ยหลบมาสอตัวเราอะยาจีหลบเสียไม่รู้แล้วรอบตะคู่จะมามาร์คดีมาร์คให้รูบริกส์เนี่ยอ่ะมาไปได้คําว่ารูบริกส์ที่เราสูไปได้ดีปูพี่อะเทศใส่ไอ้เราတော့မသွားရင်လည်းမသွားနိုင်ဘူးလေ next slide ဟုတ်ဒါက तू आर स्पेशल केस တဲ့ स्पेशल केस ဆိုတာကဘာတွေလဲဆိုလို့ရှိရင်ခုမှပြင်အရန်ကောင်းတဲ့လူအဲအဲ့ဒီအတွက်ကိုလည်းစဉ်းစားတာမျိုးပေါ့နောက်ဘလို့ရှိရင်ညံနောက်တစ်ခုကဒီဘာကောင်းမလဲဟိုမကောင်းမကောင်းဘူးပေါ့နောက်ဟို submission လဲเออไม่หลบกูเออไอ้อะไรမျိုးนี่เออ company แลไม่หลบกูนาวแลนาวจ่าเเนาว withdraw ลงได้ลูกนี่ရှိတယ်เออไอ้ลูกนี่အတွက်ဒါစဉ်းစားဖို့လို့သူอ่ะပုံစံလေးထည့်ပေးတာအဲ့ဒါမျိုးတော့မရှိတော့ပါဘူးအားလုံးလောက်ကြတာမဟုတ်လား next slide ဒါသူอ่ะ CO achievement တွေကိုသူဘာချက်နဲ့ပြတယ်ကျမတို့လည်းပြလို့ရတယ်အရှိဘက်မှာလဲ CO achievement တွေဘာချနဲ့ကျမတို့အရှိဘက်တော့ CO achievement ကိုဘာချနဲ့မပြဘဲနဲ့ကျမတို့ကဘာလဲ KPI နဲ့ရှင်ပြတာเนาะသူကတော့ဒီမှာဘာချနဲ့ပြတာဟော achievement တွေရှာပြီးဘာချနဲ့ပြလဲရအဲ့ CO ကနေပြီးတော့ PO ပြန်ချိန်ချိန်ပြီးတော့မှ PO achievement တွေကိုဘာချနဲ့ပြရင်လဲရရဲ့ပြီးရင်အရှိဘက်က PO ထဲမှာဒီဘာခေါ်လဲ final year project အတွက်ကိုအရှိဘက်ကဘာသာရပ်တွေ PO မှာထက်ပါပေါင်းလို့ရှိရင်အနောက်ပိုင်း PE ကိုတွေတက်လာပြီ PO percentage တွေဒီ PO 6နောက်ပိုင်းနေအကုန်တက်သွားမှာပေါ့ဒါတွေထက်တွေ IGP တို့ဘာလို့ထက်တွေနော်ကဲအဲ့ဒါဆိုရင်တော့ဒီနေ့အဖို့ပြီးပါပြီနားမလဲတာတွေလည်းရှင်မေးကြပါအရှင်ကတော့3နာရီချိုးပါ2မိနစ်လောက်เออมาอีมอบีเอาสมัยแล้วก็ไอ้เช่าบ้านเนี่ยจะอารมณ์ชุบขึ้นมาเลยครับโหมีป๊าเลยก็อยู่กว่าเนี่ยครับอันนี้ก็เราตีละเนี่ยนี่นี่ป๊าไปตู้โหเราเตท้ามาขึ้นไปเลยเออโอ้มีงงเหรอไม่ได้เนี่ยทีละมาแล้วมีงงเสร็จไปแล้วก็ยังไม่ทําไปนะครับแล้วเลยอ่ะชื่อนี่นี่ครับแม้แม้เนี่ยก็เราจะมาดู CQI เนี่ยวันเนี่ยตามมาเนาะสารโปยินดีตามเออအခုเมลโหလက်ပြထားပါတယ်အဲ့တော့မေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုလက်ကလေးထောင်လိုက်ပါเนาะလက်ပြကဘာသူလည်းမသိခင်ဗျာကအာလက်ဆဲလောက်ကဘာသူလည်းမသိခင်ဗျာတိတ်နေတိတ်ကြီးတိတ်ကြီးဘူးအင်္ဂီတန်တိတ်ကြီးလားတိတ်ကြီးဟုတ်ပါမိကုန်းရှိလားမိကုန်းမိကုန်းပြန်ရှိပါလားအဲ့ဒီတော့ကျွန်တော်နှစ်ပိုင်းရှိတာပေါ့နော်အာမနှစ်ပိုင်းကတော့ဟောကျွန်တော်က OB implementation နဲ့ပတ်သက်တဲ့ဟာတွေပြောတာပေါ့ OB ရဲ့အဲဝိသေသတွေဘာတွေလဲအဲ့ခင်ဗျာဘာတွေပါတဲ့လဲအစရာပြောတာတော့အဓိကတော့ဘာသာရေးကိစ္စဘာသာရေးကိစ္စအကုန်လုံး OB implementation အာကိစ္စတွေဆိုတာကိုရေးရမှာဖြစ်ပါတယ်အဲ့ဒါလေးရတော့ဒါတစ်ချက်ပေါ့နေကမရတော့ကိုက OB implementation လုပ်ဆောင်ရတာမှာဘယ်လို assessment လုပ်မလဲဘယ်လို implementation လုပ်မလဲ
แต่ยังไม่ได้โปรโลงการใส่เลยทีเดียวโอ้ป่านนี้ทีนี้ดูแบงค์หาเขาใส่มาเลยแต่อินเดียนี่ชอบเชื่อเขา supporting ใช่ไหมมาสักสามโปรโลงใส่มาแค่มาประมาณนี้อินเดียนี่ chemistry เอ็นจีโอจีมาแล้วที่มีมาสักทีเลยจะรู้ดีสักสักทีสักทีที่เกิดในเงินทำไปยังไม่ดีก็ได้สิอันนี้ทำดีไม่ใช่มาเซเนสเฟอร์มทีเดียวเลยจะรู้อิเล็กทรอนิกส์มาเซเนสเฟอร์มทีเดียวเลยโค้ชเอาการมาดูดิมาดูดิไม่รู้ว่าตอนนี้สุดท้ายตามยุคที่ดีกว่าเนี่ยยี่สิบล้านกว่าเลยก็มันจะไปมาตัวเองจะรู้สุดท้ายก็เมโก้งานเสร็จแล้วใช่ไหมเมโก้งานเสร็จแล้วใช่ไหมเมโก้ทุกท่านที่มาที่นี่มาที่นี่ก็คือนักเรียนที่มาอย่างว่าเด็กนักเรียนที่พี่น้องเรียนที่ห้องนักเรียนมาแต่เราเรียนที่ก็เมโก้ไม่ขาดสิ่งที่มาเรียนไหมต้องมีสิ่งไหนแล้วก็ได้เลยแต่ละท่านเนี่ยที่เป็นเรื่องสมัยอ่ะตลอดนิดนิดเดียวก็เนาะอันนี้เด็กๆนี่แหละโอ้ใช่เลยแต่ละท่านมีประสบการณ์ชอบเท่าไหร่ดูแล้วพักที่นี่ที่เด็กเด็กๆก็อ่ะแต่สิ่งที่เด็กๆเนี่ยว่าเรื่องสมัยเด็กๆนั่นแหละอันนี้ใครจะบอกแต่ยายก็ยายลูกจะมาแล้วเราอะกูมีพวกดุนยาเบี้ยงเลยเนี่ยคนนี้จะมาสักคนหนึ่งจะมาอีกคู่เราไม่เจอหรือเปล่ามูวี่จ้าคุณยายเล่นที่อะกูเยอะป่ะแล้วมีเจ้าเด็กคู่เราไม่เจอหรือเปล่าใช่มูวี่จีว่าวะนี่ว่าแล้วเมย์นี่ทำอะไรก็จะบอกแล้วเมย์จะได้มาว่าใช่สิเวทนาว่าคุณวินดีอยู่ว่าทำไมใช่อินดัสทรีเอฟิริเองอะไรจะนั่งรู้ว่าจูซี่สุดารู้บารู้เลยจ้าวันนี้วิวจูซี่เอพ่อให้ตัวรารู้บารู้แล้วมีอะไรส่วนย้อนอินดัสทรีเอฟิริเองนี่เนี่ยที่ยี่ลูยาลันพิมพ์ใช่แต่อะไรก็เสียเสียมาเลยไม่บอกเลยเราไปมา teaching staff ที่จะ quality ตัวต่างเลยไหมไอ้ฮาริมาเที่ยงเนาะโอเคไว้ใช่ไอ้ฮาริอินดัสทรีโอ้เสียเสียมาเรียบลูปันโบนี่เลยเสียเสียมาเรียบคอนซัลเทนต์เนี่ยลูกเวนี่ร่าอินดัสทรีโอ้เลยไอ้ฮาริเสียเสียมาเรียยี่เช่นมันยี่อะมั้งจังหวะนี้เราใส่เนาะเกี่ยวเสียมาเรียอินดัสทรีเอ็กซ์พีเรียงอะดีไซน์ลูลูอะสมบิโรจาร์เราจะนั่งรู้ไอ้ลูกจังหวะนี้บิโรตัวเปียอะไรสิเอ้ยไอ้เราไม่รู้เลยนี่เนี่ยเว้ยเสียมาเรียอินดัสทรีเอ็กซ์พีเรียงกูเทปิโรยี่ท่าลูยาละลูมีอะไรใช่ไหมยาเลยโอเคไหมไอ้ลูกเทียมอ่ะเพราะที่ไหนรู้สิเนาะจังหวะอู้อินดัสทรีโอ้ลูไล่เด็กใช่ไหมเสียมาเรียบ้ามาเป็นไล่บิโรตัวบิโรลีลาไหนเนาะกูเก่าหน้าบ่กูจังหวะอู้เลยกูเต็มลูยาเลยกูเลยลีลาลูยาเลยไอ้จ้ารอไอ้เลี้ยจ้าตัวไอ้ลูกสาวตู้จะมาเชื่อสิเชื่อเชื่อมาดีกว่าปีอีพี่โหรามดีมั้งไอ้ที่เป็น international experience แต่นี่สิยามเลยสูบเราจะมาเชื่อสิไอ้เราตัวเปียดังเปียดังน้องไม่เอา continuous ลูกเยอะละแต่แม่เชื่อมาโลกเราควรสิลูกหายดูสิมาตู้เนี่ยมันดูเลยไอ้เราคือว่าไอ้ลูกจังการี industry ตัวตัวไล่ตัวพี่รอสูบเนาะไอ้ที่พี่ยังสูบท้าพี่รอมาปีชาวเรือขาใจไอ้ที่ industry experience กับที่พี่มาดิโอเคจะไปเดี๋ยวไปที่เดียวแต่คู่ก็ที่จะใช้ในมา experience ชิบูเดียวแต่ว่าจะสุดหน้าจะดูแลที่จะใช้ในเดียวเองแต่ที่จะพัฒนา experience ยังไงแต่ว่าเด็กที่เราพูดเรื่องมาเด็กที่เราใช้ครับที่จะไม่ใช่หาแต่ว่าตอนนี้ industry ใช้อยู่ตอนนี้ก็ industry exposure ยังไปจะมาเลยแค่อารมณ์จะไปย้อนเราไปนะโอเคว่าสมัยจันโอรู้จังว่าเราสมัยอยู่
จ้าว่าใส่มาเวอูบอกจ้าไปอย่าลีมาอูตะลาเราลุ่นไหลพี่น้องตะเข้าอูอาร์ได้เฉยนี้ตะลาเราลุ่นไหลไอ้อะไรกองลงสู้ท้าพี่รอตะเน็ตส่วนยอสินดีเราลําดิพี่เสียๆมารู้ว่าล็อกหมดท่าไอ้ลุงโยลงได้หาโหบักอ่ะอินดัสเนี่ยไซต์ตาลูจีเจ้าก็ทอดขับไปใครทําเนาะพี่อ่ะเฉยไม่เปล่าเลยชื่อมาเปล่าเลยพี่อ่ะรีวิวขึ้นมาดูเลยดิไอ้อินดัสเนี่ยไซต์มาเนี่ยဒါပါဒီပြလာပြီတဲ့ဒါဆိုင်ပြီလာတဲ့ဆိုင်ပြီလာပြီဒါလား quality control လေးလာခြင်းဖြစ်ဘာတွေရလာတယ်ဘယ်လိုထောက်ကူဖြစ်တယ်ဆိုတာပြရရှိဖို့လိုတာပေါ့ဟုတ်ကဲ့အဲ့ဒါเนาะအဲ့ဒါလေး record လုပ်ထားရင်ကျွန်တော်လည်းအဲ့လိုပြောတာပါဆရာကြီးဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်တို့အိမ်လည်းငရားရောလက်ပတ်အတွက်လက်ပတ်တဲ့ power point တွေကြိုဝေပေးလို့ရမလားအဲ့ဒါလေးတို့တို့ကြောက်ကြောက်ဟုတ်ကဲ့ပါဟိုနိုင်ငံသားမှာတော့လေအဲ့ဒီ academy start ပြီလေဟုတ်နော်ဆရာမကြီးပြောတယ်ဗျ industrial training သွားတယ် start ပြီကျောင်းကဆရာဆရာမကြီးပြောတာပေါ့နော်သူတို့ပြောသလိုပဲဟိုတစ်နှစ်တော့ရှိရမှာပြောတယ်တစ်နှစ်ကိုသူတို့မလေးရှားကြတော့လွတ်တယ်ဗျကျောင်းကနေပြီးတော့ကျောင်း start industrial training ကိုတစ်နှစ်သုံးဖို့နှစ်နှစ်ထိသူတို့လွတ်တယ်လွတ်ပြီးတော့ကျောင်းကပြန်ပြီးတော့တောင်းယူတော့ပေါ့နော်အဲ့ဒါလည်းရှင်းပြောသူတို့ရဲ့ဒီဟိုဒီနဲ့ kait တယ် criteria နဲ့ kait တာပေါ့တို့စီမှာကတော့အဲ့လိုမသွားနိုင်တဲ့အတွက်ခုနပြောဆံမကြီးတော်မြတ်ကိုပြောဆိုပဲ log book ထားဟာဒီနေ့မှာတစ်နှစ်တလားသွားလိုက်တယ်နောက်ကျောင်းပိတ်ရမှာ block သွားလိုက်တခြားပြောတဘောကတော့ကျောင်းမှာကျောင်းဆရာမတည်ဒီ industrial experience ရှိဖို့လိုတာပေါ့ဟောကျောင်းသားတွေကိုစာသင်ပေးလိုက်တာ industry တွေမှာအလုပ်လုပ်ဖို့သင်ပေးလိုက်တာဟုတ်အဲ့တော့ academic staff တွေက industry နဲ့ပတ်သက်အတွေ့အကြုံရှိဖို့လိုတယ်အဲ့ကြောင့်မလေးရှားတွေကတော့လုပ်ကိုလှုပ်လိုက်တယ်ကျောင်းစတပ်ပဲနှင်းနဲ့ချီလှုပ်လိုက်တယ်။ဘာမှပြမှာတော့မလုံနိုင်တဲ့အတွက်ခုနဆရာမကြီးပြောသလိုပဲဟိုအချိန်ပြည့်ဖို့ပဲပေါ့နော်။အမသူကတော့ continuous ပြောတယ်။ဒါပေမဲ့ဒုစီမှာတော့မလုံနိုင်တဲ့အတွက်မှတ်ထားလိုက်ပေါ့။ဒီနေ့မှာတစ်လသွားတယ်နှစ်လသွားတယ်ပေါ့။အဲ့ဒါလေးကိုကိုယ့်ရဲ့ခုနပြော log book ထားလိုက်။ log book ဆိုတာကိုယ့်အကူလုံးလုံးမရအောင်နော်။အဲ့ဒီ industry ကနေပြီးတော့ရေးပြည့်တဲ့ log book ဖြစ်အောင်။ဒီဆရာမဒီဆရာအားတက်လာပြီး expert လုပ်သွားတယ်လာသင်သွားတယ်လာပြီးလေ့လာသွားတယ်လက်တွေ့လုပ်သွားတော့အဲ့ဒီဟာကို industry ကနေပြီးတော့ပေးတဲ့ record ပေါ့နော်အဲ့ဒီ log book ချင်းတော့ဒါတို့သူတို့ပြောလို့ရတာပေါ့နော်လို့တော့လို့လေဟုတ်ကဲ့ကျေးဇူးပါရှင်အဲဒီခေါင်းများဟိုကျွန်တော်တို့အပိုက်တွေ YouTube link လေးမှာပေးထားပါတယ်ဘာလို့လဲဆိုတော့အဲ့ဒီအပေါ်မှာကြီးလိုက်ရတာပါဗျာအဲဒီ top ကိုလေ့လာခင်ဗျာဟုတ်ဆရာဟုတ်ကဲ့ဆရာကြီးနဲ့ဆရာမကြီးနဲ့ကျွန်တော်မေးချင်တာအခုပြောခဲ့တဲ့ဟာတွေအားလုံးပါဗောနော်ကျွန်တော်တို့ဒါ course ရဲ့ဒီ outcome တွေတို့အဲ့လိုတွေပြောတော့ကျွန်တော်အဲ့ဒီဟာမတိုင်ခင်ဟာလေးမေးချင်တာပါကျွန်တော်တို့ကဒီ course တွေကိုတစ်ခုခုသင်တော့မယ်ဆိုရင် test တွေ reference တွေလောက်ကြတော့ရောအဲ့ဒီဟာအတွက်ရောသတ်မှတ်တာမျိုးတွေရှိလားကျွန်တော်တို့ကဘယ်စာအုပ်သင်ရတာမျိုးလားဘယ်နှစ်ခုနဲ့ edition ကိုသင်ရမှာလားအဲ့တော့မဟုတ်ဘောနော်ဒီမရှိပါဘာ subscribe လောက်ထားမှရတာလားအဲ့လိုဟာမျိုးတွေကရောတက်ရောက်မှုရှိသလားဘောဒီ accreditation ရှိတယ်ဆရာဖြစ်နိုင်လို့ရှိရင် updated စာအုပ်ကိုသုံးပါကျမတို့အခုက course information ဆိုပြီးတော့ကျမပြောတဲ့စာရွက်လေအဲ့ဒီမှာဘာပါမလဲဆိုလို့ရှိရင်အမှန်တကယ်ကတော့ခိုးကဟိုကဘယ်လို text ကို prescribe လုပ်တယ် contact အဲ့ဒါပါမယ် contact အပြင်ဆရာ prescribe လုပ်တဲ့ text သူရဲ့ author publish လုပ်တဲ့ company ပြီးလို့ရှိရင် publish လုပ်ထားတဲ့ date အဲ့ဒါလေးကိုပါမယ်ပြီးရင် reference စာအုပ်တွေပါရမယ်ဘယ်စာအုပ်တွေ reference အနေနဲ့ဖတ်တယ်အဲသူတို့ရဲ့အခုနပြောတဲ့အတိုင်းပေါ့နော်ဟို company တို့ဘာတို့ညာတို့အဲ့ဒီ author တို့အကုန်ပါမယ်အဲ့ဒါလေးပါမယ်ဒါပေမဲ့ဘယ်စာအုပ်ကိုကင်ပါဘယ်ဟာကိုသင်ပါလို့တော့သတ်မှတ်ချက်မရှိပါဘူးဖြစ်နိုင်ရင်တော့ updated စာအုပ်ကိုကင်ညာတော့ပို့ပေါင်းပါโอเคว่าအခုကျွန်တော်တို့ကဟိုစာအုပ်တွေอ่ะလေဒီလောလောဆယ်တော့အလွယ်အားဖြင့်တော့အကြောင်းနေမှလည်းဝယ်တာရှိတယ်လို့များသောအားဖြင့်ကျတော့ဒီ online free ရနေတဲ့ဟာတွေရှိတာပေါ့เนาะရှိတော့ကျွန်တော်တို့အဲ့ဒါတွေဟို update ဖြစ်တာတွေလွယ်လွယ်တော့သုံးပါတယ်အဲ့တော့တကယ်လာစစ်တဲ့အခါကျွန်တော်တို့ကိုယ်နိုင်က subscribe လောက်ထားတာမဟုတ်ဘူးကိုယ့်အကူ share တွေ့တယ်ကိုယ့်အကူဟိုဝယ်တာမဟုတ်ဘဲနေပေါ့เนาะ online အနေဒေါင်းထားတဲ့ဟာတွေကိုသုံးရင်ရောဟို login ရလာပါတော့เนาะအဲ့ဒါမျိုးလေးတစ်ချက်သိချင်အဲ့ဒါကိုပြတ်တော့မလုပ်တော့ဘူးเนาะဆရာကျမတို့က copyright လောက်တာမှမဟုတ်ဘူးအဲ့ဒါတော့
accreditation อุปนัยมันใจมูทีเนี่ยต้องมีใครเนี่ยเป็นอะไรเนี่ยตัวที่เป็นการจะหาเสาอุปนัยนะมาสุดาตัวมันสมจะไปอุปนัยตัวที่เป็น reference ตัวที่ morality สิ่งต่างๆอัพเดทเพียงเท่านี้ก็เออดีครับเรามาดาวดาวตัวทุกข์อ่ะเราก็ว่าเราต้องหาเราต้องหา